Pousa ali. Olha o dedo. Olha o barraco, aí vai. Samina Dayana Sali, Tigra Samina Dayana Sali. Sabai nelli duriya sabai ji ida ha lwe la ya ha ha le chin le ma lo daba na so le ko no dri thada on byo da ko sin nai de ka lu chin no byo ya ma lo ko jo paw le de kha ma ma na sa mi ba sa ma ma di lu phet da le da sarouda san kan Eta dukkha dasa bhana idu asa jido sagaya nai dukkha dasa bhana idu asa jido sagaya nai dukkha dasa bhana dhara shimaro bhavita ho yuro bha phyan le bhyana dukkha ga tatiya san dukkha bhaen bhe san no tatiya san ma si de dukkha ho bhe bhiro ma ubekha dhara phyan le อุปกาตุระปูญญ์ตัดเลยဆိုပြီးတော့ပို့ပြီးญญ์ตัดတာလိုက်ရှာကြတာပေါ့လောကလူပြောမယ်ဆိုလို့ချင်းအဲလိုဒီလိုတိခေတ်မှာမုံနေဆိုရင်မုံအချမ်းသာဆိုဈေးချူတယ်မုံပို့ပြီးတော့နူးညံ့ပို့ဈေးကြည့်ပြောမယ်ဆိုရင်စိတ်မှလည်းအဲလိုပဲပို့ပြီးတော့တိမ်နူးညံ့တာရှာကြတယ်အဲဒီတော့လောကီမှာတရားကျင့်တဲ့ပုဂ္ဂိုလ်တွေကဘာတော်တွေတော့ဆိုလို့ချင်းအဲလိုဇန်တိတဲ့မှာဆိုလို့ချင်းရူပဇန်တဲ့မှာဆိုလို
Mia niwa denya denya mesi yuda teni yare na denya yare bo piana yedo na a denya. A denya denya mesi ta a mho hu re na a denya yula miya na mho hu re. Tei mwe do denya biong doa ra yula miya. Ma yada da bo bo wala miya. Nya so biya yedi biya ho re nai ba zura mo wa kong. Ita na miya sa ru ben sa na miya sa zura ta denya a long chowa ra la miya. Aduh, macam orang berbeda orang suruh, ayat ini mula ni beli, ayat jangan nak biar dah. Yang tu cuci pada sekarang beli orang tu yang nak orang ni, orang ini ciri lulus ciri, tu mah biar hokai apa kami, dah mula beli orang ciri.
စိတ်လူစီရနဲ့လူလိုပြန်စိတ်လူတာပဲမင်းနဲ့ငါလားကိုရိုင်းနေရစဖြစ်လာတာပဲလို့လာပြန်အသိမွေးတာနဲ့ပြန်ကျန်းတော့တာကြောင့်ဖះအားလာတယ်ကျန်းတော့တာလည်းမကြိုက်အသိမွေးတာလည်းမကြိုက်ဘူးချုပ်တာကိုဖះကြိုက်တယ်ဒါဖះအလိုပေါ့တတိယဘောဒီအလိုကပူတော်တော်ကြိုက်တယ်မြတ်စွာဘုရားချုပ်တာကိုကြိုက်တယ်အဲ့ဒါကွာတယ်ဗျအဲ့တော့ဒီနေရာမှာသရုပ်တော်ဇံဃာလို့ဘယ်လိုသိနိုင်လို့ဆိုလို့ရှိရင်ဒီလိုပြောချင်တာတတတတဇံဇာနတုပ္ပစာရီတဲ့ตุปัสสารีเนี่ยฌานឧបสาคณะมาบหินาภิเปปี้บาเลยะทานเนี่ยเอโลไอ้ฌานឧបสาเนี่ยฌานเยชื่อมาเอโลตมะทะริสุญิสุญิเนี่ยชื่อๆฌานกาโลเปลาနိုင်เนี่ยเอโลပြောတာเออဒီมาတော့နောက်ဆုံးฌานဆိုတော့ชื่อๆฌานกาတွေအကုန်လုံးเปลาဆိုတော့สรุปฌานမျိုးရှိတော့ได้ล่ะเนี่ยอ่าอย่างมะโลสรุปฌานเอโลจะตีอ่ะบลายตั้วပြီးတော့แท้รู้ရှင်ก็จะโดดเข็ดเลยเนี่ยသရဏဇံကိုရေးလို့မယ်ဆိုတဲ့အခါမှာမြတ်စွာဘုရားဘာပြောလို့လဲဆိုတော့ဒုက္ခသစ္စာဘာဟာနာရှေ့ဒုက္ခကိုလည်းပဲမှာဒုက္ခကိုလည်းပဲမှာဥပ္ပခာနဲ့ဆင်တဲ့သရဏဇံဖြစ်နိုင်တယ်သူကချမ်းသာတယ်ဆိုချမ်းသာတယ်နဲ့ရက်တက်နေအောင်ပြောထားလားဗျာသူတဲ့တိမ်မွေးတာစီချုံးပြောပြတယ်ဒါဇံကောင်းကိုပြောတာဟုတ်ဇံဆိုပဲနှစ်မျိုးရှိတယ်ဒီတမထအားထုတ်တဲ့ဒီဇံကကြတော့ဒီလောကီဇံတက်တက်ပေါ့အဲသရုဒ္ဓဇံမှာဥစ္စနုမှာပါတယ်တထတ္တိဝဝိပဿံတော်နဲ့အဲလိုသင်္ချုံမှာလည်းပါခဲ့ပြီအဲဒီဇံမှာရှိတဲ့တရားတွေလည်းပဲချမ်းသာတယ်လို့တွေးလိုက်တယ်တွေးပြီးတော့ပျောက်သွားတယ်ဒါဆိုဒီဇံမမြဲဘူးတချို့ချမ်းသာလိုက်တာဆိုပြီးအဲ့လိုအင်းအင်းနဲ့စိတ်လေးနဲ့နေနေတာအဲ့ဒါဥစ္စနုဇံဝင်စားတယ်လို့ဖြစ်နေတာဗျာဒါမျိုးသူကမမြဲဘူးဆိုတော့မသိတော့ဘာဖြစ်သွားလို့ဆိုတော့တချို့နောက်ပြောတော့အဘိညာဉ်ရသည့်အထိကိုရတဲ့ဇန်ဒီခိုင်နေမြဲတယ်ချမ်းသာတယ်ထင်ပြီးတော့ဒါတတရာတိတိပြန်ဖြစ်သွားတယ်တွေ့လားဗျာဗျာအဲ့ဒါအတားအကြီးကြီးတာဥစ္စနုဒီလက်ခံမသိနေအကြီးကြီးပါလားဗျာမိစ္ဆာတိတိ62ပေါင်းလုံးဖြစ်တဲ့ပုဂ္ဂိုလ်တွေအကုန်လုံးကတကယ်ဇန်ပင်ရတဲ့ပုဂ္ဂိုလ်တွေကြီးပါလားဗျာအခုမှလာပြီးတော့အဲ့ဇန်ရတဲ့လမ်းကြောင့်အခုမှကျင့်မဲ့ပုဂ္ဂိုလ်ပြောမနေနဲ့ကျင့်ပြီးလို့အောင်မြင်နေမကောင်းဘူးအဘိညာဉ်အစစ်တည်းနဲ့ရောက်တဲ့ပုဂ္ဂိုလ်တော့မင်းဒိဋ္ဌိမလွတ်ဘူးတဲ့ဒိဋ္ဌိမလွတ်ဘူးဆိုတာအဲ့ဒီသူရတဲ့ဟိုဇံကိုစိတ်လို့လည်းမသိဘူးငါဇံရတယ်ငါလက်လိုက်ကတ်တယ်အဲ့လိုမျိုးငါပြန်မာဖြစ်တယ်ဟိုငါလက်လိုက်ကတ်တယ်ဥဒ္ဒနအသုံးကနေပြီးတော့အစွဲဖြစ်လာတယ်ပထမဆုံးတော့သုံးလိုက်တာပေါ့သူပဲငါပဲသုံးလိုက်တာတကယ်တော့ထင်တော့ပြောထားလာပဲရတကယ်ထင်နေတော့တာပြောထားပဲရဘုရားရိယာတွေကအဲယေနလောကေဝုဒ္ဒံလောကပြောတဲ့အတိုင်းပဲပြောတယ်တဲ့ပြောပါတယ်မပြောမှောဘူးတဲ့လောကကြီးလောကလူတွေမပြောတဲ့စကားလည်းပြောတယ်ဒီအဘိဓမ္မာလေးပေါ့လူတွေပြောတဲ့အခါမှာလူတွေပြောတဲ့စကားကိုပြောတယ်တရားကိုသိကျင်တဲ့ပုဂ္ဂိုလ်ကအဘိဓမ္မာလေးလည်းပြောတယ်ဒါပေမဲ့အပ္ပရမဒံမဆွဲလန်းဘူးလို့ပြောလာပြန်အဘိဓမ္မာပြောလည်းမဆွဲလန်းဘူးတုတ်တံပြောလည်းမဆွဲလန်းဘူးတဲ့အခုဒီခေတ်မှာတရားဘာလို့မရနိုင်တာလို့အကြောင်းတွေရှိတယ်ညစ်ပေါင်းအများကြီးကျင့်တယ်ဘာလို့မသိနိုင်တာမတွေ့နိုင်တာလို့ဆိုတာကိုပြောတဲ့တရားကိုပြန်ဆွဲလန်းနေတာဥပမာပရိသတ်သမုတ်ဘတ်လို့ပြောလိုက်လို့အဲဆန္ဒဘတ်တန်းဆွဲလန်းမြင်ပြီတွေ့လားဗျာဒီလိုဒီနေ့ပြောတာဟောအတံပဋိစ္စအတံဆွဲပြု၍ကြားစိတ်သမုတ်ဘတ်ကြားစိတ်သမုတ်ဘတ်ဖြစ်တယ်အဲ့ကျင်ဟိုဆန္ဒဘတ်ကြီးဆွဲလန်းစေလို့လို့လားဒီဆွဲရင်ဆွဲလေတရားမြင်လို့မရဘူးတွေ့လားဗျာအဲသုံးတော့သုံးမှမဆွဲနဲ့ဆိုအဲ့လိုပြောတာနော်လောဘသုံးတဲ့စကလုံးသုံးမှမဆွဲရမှာမဟုတ်အဘိဓမ္မာသုံးလေမဆွဲရဘူးတွေ့လားဗျာအခုအဘိဓမ္မာတွေငါတို့ကတရားတွေဆွေးနေတာပါတရားတွေပြောဆိုတာပါဆိုပြီးတော့တရားရတော့တအားဆွဲကုန်တာဗျာမရမဆွဲရင်တရားဆွဲတယ်ဆိုအဲ့ဒါပြောတာမရဘူးဘာဆိုးဆိုးမရဘူးတရားတော်ပေါ်များလို့သိပြီးတော့ပဲအဲဆုံဆုံးခဲ့ရတာအဲ့တိုင်းနေအဲ့တော့မှဒုက္ခသစ္စာဘာဟာနာကိုပြောချင်တာဒုက္ခကိုပယ်လဲဆိုတဲ့ကောသရုပ်တ္တဇံဘောဘောပြန်တွေ့လားဘာလို့လဲဆိုတော့ဥပိ္ပခေကေကရာတဟိတံသရုပ်တ္တဇာနာကုသလစိတ်တံသင်္ညုံတော့မကြည့်နဲ့နော်ဆရာကြီးရွတ်တာလွှဲနေပြီဥပိ္ပခေကေကရာတဟိတံပိစမဇာနာနဲ့လာမပြောနိုင်ဘူးဗျာပါဠိတက္ကရာဖတ်တဲ့အခါမှာသင်္ညုံဆရာသင်ပေးလိုက်တဲ့အနုရောဓမထေသင်ပေးလိုက်တဲ့ပိစိကေဇာနာနေနာနဲ့မကြည့်ပါနဲ့ရှင်းလည်းမရှိဘူးနားလားဗျာအဲ့တော့ဒါပဲရှိတယ်ဗျာအဲ့ကြောင့်မပြောဘူးလားဒုက္ခပင်ဥပ္ပကံနဲ့ရှင်တယ်ဥပ္ပကံနဲ့ရှင်အောက်ကဣဒ္ဓသရုဒ္ဓဇံတို့လားဗျာသရုဒ္ဓဇံအဲဟိုတော့နှစ်ကြောင်းကြောင်မှလည်းပါပါနတ်သက်ကဒုက္ခိနာဂေတုံဒုက္ခပင်ယူခြင်းကမစွမ်းနိုင်ဘူးတို့လားဗျာသရုဒ္ဓဇံအဲဆောင်းဝဲလောကမှာကျတော့ဣဒ္ဓမှာကရိယာဝုဒေသနာကတုမြတ်နဲ့အဲ
กัตตุญญะเนี่ยบาญญาဆိုပြီးအဲ့လိုလေးရနေရှိတယ်အဲ့လိုလေးအဲ့နေရမေးခွန်းလည်းဖြစ်တယ်ဘုဆတိတလုံးနဲ့ပါတဲ့နေရာတို့အိဒါပါတဲ့နေရာတို့ဆိုလို့ရှိရင်အဲ့ဒါဥစ္စာတို့နေရာနေနဲ့မေးတယ်ကရိယာဝုဒေသနာကတ္တုမြနေဆိုတာအာဟာဆိုတာကရိယာမှာလာဗျာအာကရိယာရှင်ကတ္တာရှိရမယ်ဆိုပြီးတော့မှာစောတဘောပုဂ္ဂလောဆိုပြီးတို့ထည့်ခိုင်းတာတို့လားဗျာအာစောတဘောပုဂ္ဂလောလားကတ္တာလားကတ္တာကတ
ဘယ်ကြောင့်လားမိကုန်လားမိကုန်ဟုတ်စကောလို့တော့မပြောဘူးစောတကောလို့တော့တော့တော့နေအဲထတ်တော်ဟာဆိုတာတန်ရရွေရွေကိုအမှန်ဘုရားကာလကရိယာပဲဒါပြဆောင်မွေးမွေးကုန်ကရိယာဝိသေသနာလို့သူတို့မေးတယ်အဲ့လိုမျိုးတွေပဲဟိုအပေါ့ဆက်မတက်တာတွေလည်းအများကြီးပဲလို့တယ်ဘယ်လိုတွေမေးမေးသူတို့ထည့်ခိုင်းတာထတ်တော်ဟာစောတကောပုဂ္ဂိုလ်ထည့်ခိုင်းတာလို့နားလည်တော့ဘူးရလားဗျအဲ့လိုတော့ပဲ တော့မိကုန်နေရာမကိုက်ဘူးပါဠိပါဠိဥဒ္ဒနာနေမှာဆိုလည်းအဲ့လိုပဲဗျမိကုန်နေရာမကိုက်ဘူးမေးပြီးတော့တောင်းရင်းမြောက်ရေးတွေမေးလာတယ်ညမှာညမှာနေကိုလည်းဝေချပုဒ္ဒနာနေလို့မေးလို့မေးအဲ့လိုတွေဝေချပုဒ္ဒနာနေကိုလည်းဟိတုပလသမာနာနေလို့မေးလို့မေးဒီလိုမျိုးတွေပေါ့ဗျအဲ့လိုတွေရှိတယ်ပု္ပ္ပာတွေကအဲ့လိုတွေအစင်မတက်ဘူးပရိယမောင်မတက်ဘူးဗျအဲ့လိုတွေပု္ပ္ပာတွေလွဲတဲ့အတိုင်းမလွ
그럼 알레로 메라리오 일단 이두가다사 바하나 이두 사지도 사가야나이 에하가다테로메 소르고 소르가 비도 보글로 보고디 디세아로로 바디테레가마 얀세이데 에라자몬로 들롱네 니야마 나롱 피라레 추세로리아 얼음테바 소르고 소르가 보고디 졸라비야 아하스로 도와 가다크리야 크리야신 가다시야메 수비 테데 더보보 메테데스 마사가 비데비야 다음에 다이테 간연이로 테니야라 보 보그나드르나 게사미 지바나 가단 바바오 보로드르나 곤 디야베 졸라비야 다음에 가다테 바소이노 미오 지비 아한노 테야 말라비야 크리야 우드드나 테로메 타다와 딴야 유이 딴야이도 카나니 바오노 비오라 신메 호 나오노 보자 메세네 우리나 미자 시게 졸라비야 디나마 크나 니바온 비야 루 미라 시데 네 디비로 로마 아이 디야 호 보에리 마르 쇼 어루 오묘 리아 니바 호 니바온 크나 니 야바 온 크나 니 자라 온 자비야 미세야 시데 오 자비야 미세야 시데 오 쇼 어루 비데 가온 나온 시데 비야 바오라 소 고우 찡 게레 아젠 니야 도로 띠 게레 띠 리야 다묘 리 피에 니로 디야 묘 라 다샤 시도 피에 미네 아마 리 알아 아 도와 블루 라 미노 소로 나서로지 두 찡개다리 아가 폈다 비라 에로 미야 자래마 나 둘레 까오나리 니가 세로 담아로니 네 찡개다베 까오나 아가 폈다 비라 르루 라 르루 미라 비야 마야 아가베 에로 너 아나미네 마야 아가베 에로 마야 너 주지다 보 에로 타다와 딴야 유이 소르고 소르가 보고디 에라 너가 보고로 못해 되세요 우리 네 대야 미 홀라 비야 이제야저로 너 보고로 틀라이도 위바뚜로 우드드나 피해다오구라 다스로진 소르고 소르가 피해도 보고로 보고디 아하 소비 그다니 미라비야 히다하마 그리야 우드드나 사도 니야니 아니 에네비와 소라비야 아이 바리테야 마로 타다와 소르고 바레메노 아이 라인이다 위태루리야오 아리야 띠자 메고 네비야 ထဲလို့ရေးတာဒီဇေရောနေ့လေးကျတော့ပုဂ္ဂလောထပ်ပေါ်လာရလားဗျာကိဉ္အာဟအဘေတုသုဒနိဟုမူကာကိဉ္အာဟအဘေတုသုဒနိဟုမူကာတတတတဇာနတသာထိုထိုဇံဤဥပစာရေဥပစာရခဏ၌ဣဒာဝေရဏထိုဝေရဏတို့ကိုအထဗဟိယံဤအကယ်၍ဘယကုံအံ
ဒါမှမဟုတ်ဆိုတော့ကျွန်တော်ကလည်းတူတူပဲနေပေးရတယ်။ယတိနဲ့တူတူပဲလှလာပေးရ။ယတိအေးဝါနှစ်ပါးပြောင်းလဲရအเจ้าရမလား။အဲယတိနေရာမှာအထပြောင်းသွားတာနော်။ပြောင်းသွားတော့မျက်စိလည်နေဦးမယ်လို့ပြော။အဲဒီတော့အထကတဝက်ကြအေးဝါတဝက်ကြတူတူဖြစ်သွားတာအဲ့လိုပြောတယ်။အဲဒီတော့နောက်မှာတတ်တတ်တတ်ဇန်တတ်တတ်ဥပ္ပစာတွေဘဟိနာပြုလုပ်ပါရပြ။အဲမှာအဲ့ဒီဘဟိနာအထိကိုဟိုတဝက်ကြပြန်ယူလ
베비 공마를 내래. 디브나루 바로 리스루라사마. 바로 비앙고 비앙비로 호라로네. 두고다사바나 두고다사바나 바로 비앙호라로네. 네, 아주 비오라비야. 지금 베비 수 비오 보래 바로 리스루라사마 두고다사바나 두고다사바나 비앙호라로네. 다 미래. 두고개나타네. 찬다다비 유난세진 아주마. 우마비 우베카로 몇소비 호라이데. 아주 호른 이야기 하시지. 아두카 마두카야 우르나야 탐비우다 담마 수비로 우베카고 아두카 마두카로 호라이다 하시지. 아니 나로네마. 대신 우베카로 호인 쪼대. 담나네 도와라비야. 쪼면 야우. 아 우베카소라 벌로 어찌 니 미우마 묘라로. 벌로 강남이고 묘라로. 나무네로 미로. 두자로. 메노 까운네로 송별대 두카 우르나네 마호데 어찌. 아두 아두카 마두카. 아두카로 생일이다. 또 맨날 마송피아데데 아체이 아이 자 아체이 누 비오라 비오라 비야 아루 우베가 우레나 우선은 나네 레고 에루 아두가 마두가루 비엔 호비야 라라 비야 나 스루나자 우베가 비데도 우베가서 바루하 유로 우네 메시야 칸라게레 두가레 모후레 자네 모웬 자도 세생의 고생에 피게 세생의 고생에 피게레 도카유레 모후레 아라 미우 비오라 라라 비야 아 뭔가 디지레다 이니라 베 에루 찬다레 모후레 비오라 비야 우베카오 주로 뇌부야 뇌보 우베카오 남의 뇌보고 비야 아두카 마두카소 스가로 병호래 다 몇소 비야 신의 그루나오 스가로는 이마야기 등야에서 위로 쓰기 후림을 비고 하 들어오기 빈야리 미야라 비야다 알로 모부 알아 위니야 아롱 뇌 호라 달라 비야 고도가 고나네 달로 메겐다 고나네 달로 메겐다 리로 달로 메겐다라 베 비야리야 언니 쪼래데 용남 브라 자나 메시우 신의 데이티 비비 에라 베 아리 용남 모 베네 자나 따이 종 가종 다 비도 데이티 리오 미친 놈 미친 가무 시래 마시가 우 수래 마수는 나래 마나 자고 비야 다 아신 묘 비야라 비야 나 그거 마 데이티네 니라 바라 소 마베 아이 정리 묘를 가져로 대개 동동 고와 정우 예 비로 도와 챙 오는 고와 내 내자 말라 비야 나 정말로 나 위로 까인 하라 비오라 비비 비야 아 두이단 마 대야 소 나빠 시래 와 아이 대야 나빠 소 비오 뛰진 대야 로네 나면 사 루벤 사 말해 로 미야 도비 나빠 배 시대 나빠 아차 미 시러 우르 뉴라 배야 나유 대야 나빠 아차 그미 시러 우르 도비 에라 뒤로 따달롱 다 쏘갱 다래 대야 들어오면 배야 우도 뛰지 바이면 롱 나노 뒤로 텐데 미 소로 바만 말로 나유 나빠 우 쪼비로 또 미디에 뒤에 그 우선 우리로 배게 고수 어떤 자인 어떤 욕 자세가 난 뉴라 배야 나는 욕너 그나바로 하나 쪼비로 코이 코이로 마 유조라 모부야 아 어네 고자 아, 호, 니, 니, 야, 위, 야, 둘, 라, 비, 야. 아, 너, 또, 아, 쪼라. 꺼, 또, 라, 비. 평, 용, 무시, 우, 우, 소, 브리, 반, 남, 피, 우. 아, 너, 땅, 아, 피, 루, 미, 야. 우, 소, 브리, 반, 너, 소, 라, 리, 야, 땅, 아, 바, 루, 피, 루, 미, 야, 라, 디, 진, 더, 쳐, 꺼, 니, 너, 라, 비, 야. 아, 너, 루, 블럼, 야, 꾸, 꺼, 니, 래, 소, 선, 사, 지, 고, 나, 라, 비, 야. 에, 아, 땅, 니, 래, 도, 보, 라, 비, 야. 에, 너, 피, 야, 대, 야, 너, 우, 자, 우, 미, 야, 루, 마, 뭐, 부, 다, 가. 땀, 하, 지, 야, 니, 가, 니, 보. 바람, 어, 동, 땀, 아, 리, 대, 진, 트, 루, 미, 야, 래. 아루묘 보고를 지내니 뭐 대쇼브리가네 비우라 얀 쇼크루래 비야 우마 오바다 수메 메다 보메 디라 유메 그나니 다마리 두러오메 위베다나 구리미야 우르라 비야 묘소도 되요 대야미야겐 되도 우르라 비야 아루 신고무소로 비오 대 묘래 진시 되게 떠나로 봐 바우라 아리 대야리가 우선은 잔네 구두고무리야 ဖယံမပွင့်ခင်ရလည်း ဗေမာရီ ရှိတယ် ဆိုတဲ့ ကောက ဖယံမပွင့်ခင်ရ ဇာနေ ရှိဘူးလား ရှိပါရဲ့ သာသနာပတ် တရား ဖြစ်နေလို့ တွေ့လား ဗျာ အာ အဲ့တော့ ဦးဇင်းတို့ ဘာလို့ လို့ သာသနာ တွင် တရား ထင် နေတော့ ပြောတာ ဟာလား ဗျာ အာ သာသနာပတ် မှာလည်း လွယ် နေတာ ယူ ဗျာ သာသနာပတ် မှာ တမာရီ ရှိရင် ဦးဇင်း ဇာတန် ရတော့ မှာပဲ စိတ် တည်တည်တဲ့ အချိန် မှာ တာမ စိတ် ကို ရမယ် စိတ် တည်တည်တဲ့ အခါ မှာ ဇန် စိတ် ရမယ် စိတ် ပဲ မ တည်တည် တည် ပဲ တည်တည် တော့တာ မ တည်လို့ မ ရဘူး တွေ့လား ဗျာ အာ ဒါ ကြောင့် မလို့ ဖယံ အရိယ တရား တွေ က ဒီလို စေရနာ ပေါ့ ခိဗ္ဗ ပညာနည်းမျိုးပေါ့မြန်ဆောင်လို့တန်းပြောတဲ့သဘောပဲ။ဒေါက်တာကြီးပြောပြတာမဟုတ်ဘူး။သူကကြောက်ရုပ်တရက်နားမလဲဘူး။
아, 센 쪼레, 디루라라. 센 쪼레, 디루라라. 센 쪼라모부. 내 그림아, 쿠이피마졸로. 쪼비라, 쪼라비야. 아, 센 마저도, 레가데릴로. 내 그림아, 쿠이마니라. 디루로 병원 대입이야, 로리. 오, 요리에 돈어놈, 마카나이오. 마노, 시르나네, 병원이라. 엘로미오. 따단, 미시바오, 도와라, 센라로니, 로마. 아, 센 쪼라, 센 쪼라, 병원놈비야. 센 쪼라, 페아리에리에 쪼라모부. 드루 쪼라. ဖျားရရရဲ့အဆင့်ဆိုတာသာသနာ၃ရက်ရှိတယ်။ပရိယတ္တိအဆင့်တရားနာကြားမှုတရားသင်ယူမှုတွေ့လာဗျာ။ဥစဉ်တို့ရဟန္တာငါကြတော့စာသင်တယ်လို့ပြောကြတော့သင်ယူမှုလို့ခေါ်တာပေါ့။ရှေးခေတ်တုန်းကအဲ့လိုစာသက်သက်တန်တန်မရှိဘူးတရားပဲနာတာကိုပဲပရိယတ္တိလို့ပြောတာဆိုတော့တရားနာကြားမှုနားလည်လားဗျာ။အဲနာကြားမှုနဲ့သင်ယူမှုကတူတူပဲ။အဲဒီတော့အဲ့ဒီကပရိယအဆင့်တွေ့လာဗျာ။အဲ့ဒီဟောတဲ့အတိုင်းပဲလက္ခဏာကပฏิပတ်အဆင့်တွေ့လာဗျာ။ခေါ်တဲ့အတိုင်းပဲဘုရားယုံနာဆိုယုံနာတို့လက်ခံတဲ့အတွေ့ကိုမှကိဋ္တိတာခြုံငင်းတာအဲတတိယအစင်ပရိဝေဒအစင်တွေ့လာဗျာအစင်ကျော်လားပရိယပฏิပတ်ပရိဝေဒဆိုအစင်ကျော်လားအဲ့ဒါ तू အလိုမဟုတ် तू ဟိုဘဝသာသနာပတ်စိတ်ကတအားလွှမ်းမှုနေတော့သာသနာပြည့်တဲ့ရောက်လုံးလုံးမသိလို့လို့ပြောတာပေါ့အဲ့လိုတွေ तू လှုပ်ချင်တာလေလုံနေမှာပရိကံနေလျှောက်လို့ဒီကိစ္စမှာအများကြီးအဲ့ဒါကြောင်းနှင်းလို့တယ်အစင်ကျော်တာတွေ့လာဗျာအစင်ရတတရားနာနေ့အဲ့နားတဲ့အတိုင်းလက်ခံလက်ခံတဲ့အတိုင်းမဉဏ်နေရကဲအဆင့်ကျော်လားအဲ့ဒါအဆင့်အတိုင်းပဲဗျာနားလာဗျာချင်းဆင်များသိကျင်အဲ့ဒါပဲနားတဲ့အဆင့်နားတဲ့အကျင့်သိတဲ့အကျင့်လုပ်တဲ့အကျင့်ညွှန်လာဗျာနေလို့သိကျင်အခုအလုံးဘာလို့ဘူးမှဘယ်လိုပရိကံနေပြုမယ်ဘယ်လိုထိုင်မှဘယ်နဲ့ထားပါဒါတွေကစလာကုန်တာဗျာအလုပ်တွေချုပ်အုပ်ပြီးတော့မှလေထားထားအဲဦးဇနုတို့နားလည်အောင်ပြောပြတာတော်တော်ရှုပ်ထွေးတယ်ဇာတိကတအားများကြော်တော့ခေါင်းနဲ့ကြိုက်လာတယ်လေဒါသမထဉာဏ်ဒီကလမ်းစဉ်ပြောတာလားမေ။ဒီဟာဒီမလို့ကဲအတန်ပေါ်လဲကြားစိတ်ရှုတယ်။ဖျက်ဖျက်ဇံလူသေးလို့လားကွာ။မင်းအဲ့ဒီဟာကြားစိတ်သေးကိုငါကောင်းငင်ပေါ်ပြန်ပြအောင်မလားကွာ။မြေချိုးပြအောင်မလားကွာ။အဲမျက်စုံပြမြေမချိုးပြလဲတပြည့်တော့တဲ့အတန်တိတော့ပါပြီဗျာ။အဲ့လိုအဋ္ဌိပါရိဟာကိုမပြောလို့ရှင်ငါ့ကိုဂန္ဓာရီဝိဇ္ဇာဂန္ဓာရီသူကဂန္ဓာရီတက်လို့ပါကွာလို့ငါ့ကိုလာပြီးတော့ပြောဦးမယ်။ငါအဲ့လိုပြောခံငါဆက်စုပ်တယ်ပြောလားဗျာ။ငါအဲ့လိုပြပြောင်းရတရားဟုတ်သူမဟုတ်ဘူးလေ။ဒါဆိုမြတ်စွာဘုရားတခါလေးတကိုးလူပြကြီးဘာလို့ဟောတာတော့ဦးနဲ့တရားနာဖို့အတွက်တကိုးပြတော့ဟိုကောင်တွေရဲ့မာနဖြစ်လို့မာနချိုးတာလေတွေ့လားဗျာတရားဟောဖို့အတွက်ကိုပြပြနာမဟုတ်ဘူးလေတွေ့လားဗျာမာနနိုင်လောက်အောင်သူတို့ကပဲသာသလိုသိသလိုနတ်သလိုလုပ်နေလို့ငါမာနချိုးပြတာလေတွေ့လားဗျာတရားပြတော့မဟုတ်သေးဘူးနားလည်လားဗျာအစမ်းမလို့မှုလို့တာပေါ့ဟိုဦးဇင်းတို့ဒီကိစ္စမှာမာနကြီးတယ်လို့တောက်သူတို့ကျတော့ဇန်တကူးနဲ့မှရတယ်။တောင်းတောင်းဒီလိုလိုသူလည်းရှင်ရင်ငါလည်းရှင်ရင်ကြောင့်မရဘူးပြန်တွေ့လာပြန်။အဲအဲ့လိုမျိုးချိုးလို့မရအောင်။ဒါကြောင့်ဘုရားအရေးချင်းဆိုတာအရေးချင်းအကုန်ယူလာတာ။တို့လည်းရှားနေရတာ။သစ္စာသိရင်ဘုရားဖြစ်တယ်။ဘာလို့သစ္စာနဲ့မဆိုင်တဲ့ဘိညာဉ်နဲ့တမာပတ်တွေဒါတွေဘာလို့ဒါတွေလျှောက်လုပ်နေရတာလို့မို့။ညမဆိုင်တာတွေပြန်မဆိုင်ဘာလို့လှုပ်တာလို့မို့။ဒီလိုတော့မှသုံးသက်ဘူးတော့ဘုရားတွေပေါ့။မင်းအတွက်တယ်တွေ့လာပြန်။အဲမယုံရင်ဦးဇင်းတို့စဉ်းစားကြည့်။အဝချင်းချင်းကြောက်လာတဲ့ကိုရောတသိန်းလောက်ရှိတယ်။ကောင်းငင်ဘောဟိုမှာကိုရောလေးတစ်ပါးဟိုမှာကောင်းငင်ပြန်လာတယ်။အဲတသိန်းဖူးမှလားကောင်းငင်ဘောကိုရောတစ်ပါးဖူးမှလား။ကောင်းငင်ဘောကိုရောတစ်ပါးဖူးမှ။မင်းတို့ကအဲ့လိုအထင်ကြီးတဲ့စိတ်ကရှိတယ်။မင်းတို့အထင်ကြီးတဲ့အကုန်လှုပ်ထားတာတွေ့လာပြန်။အဲ့လိုတဲ့သဘောပေါက်ကြအောင်မေရ။ဦးဇင်းတို့ဒီကိစ္စကအဲ့လို။ဒီရိုးသစ္စာတရားပြောရင်ညောင်နာနာဖြစ်တာလို့လေ။အမြင့်ဆုံးအဘိညာဉ်နဲ့ညံ့ညောင်ညံ့ညောင်တွေကိုပြောပြီးပြီ။ကဲဦးဇင်းတို့သမလာဆောင်ဦးဇင်းတို့တအားရတာ။တကယ်လဲရတာနော်။ကဘာ40ကဘာတရားဦးသူမမြင်နေတာကဘာတရားဟိုဘက်ကိုမမြင်တော့ဘူးတွေ့လားပြောကြည့်ငါမမြင်တော့ဘူးတဲ့တချို့မမြင်တော့တော့မပြောတော့ဘူးကဘာတရားဟိုဘက်မရှိတော့ဘူးกว่าတဲ့ငါကြည့်တယ်မမြင်တော့ဘူးတဲ့အဲ့ကဘာတရားတို့ဘဝတွေကစကြတာလေတွေ့လားဗျာကဘာတရားရဲ့အထက်ကိုဖြတ်ဘူးလားမရှိတော့ဘူးဆိုတော့ဖြတ်တော့ပြစ်ဘူးလားဖြတ်တော့ပြစ်တာလားဥစ္စေတဒိဋ္ဌိလားတော့သူတိလက်ခံဘုရားတိုင်းခေါ်တယ်တွေ့လားဗျာသူအပ္ပတန်လို့သူမမြင်တာနေပဲกว่าတဲ့မမြင်ငါမမြင်တဲ့အဝိဇ္ဇာဖြစ်သွားပြီအဲ့ကဘာတရားအထက်ကိုတော့ငါအဝိဇ္ဇာဖြစ်သွားပြီလို့သူမပြောဘူးတဲ့မမြင်တာကိုဘာပြောလို့ဆိုတော့ဥစ္စေတဒိဋ္ဌိကနာတိတဲ့အဲ့ထက်ကမရှိတော့ပြတ်သွားပြီကွာလို့ယူတဲ့တွေ့လားဗျာဘသူလုံးဘိညာဉ်ရတဲ့ပုဂ္ဂိုလ်တွေ့လားဗျာဘိညာဉ်တော်ဒိဋ္ဌိဆိုမှတော့အခုမှချက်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 ဘာရောက်နေမလဲဦးဇင်းတို့အဲ့ဒါလည်းနည်းနည်းစဉ်းစားကြပါဦးဇင်းတို့ဒီလိုတော့ထိတ်လန့်နေဗျာတော့တနာလို့ပြောပြခဲ့တာအဲ့တော့ဒီပညာကြတော့လာမိကြည့်ပါလားဦးဇင်းတို့ဟာဒါဆိုစိတ်ကဘာတရားအထက်ကဘာဖြစ်တယ်ဦးဖြစ်ခဲ့ရင်ခန္ဓာဖြစ်ခဲ့ရင်ခန္ဓာမဖြစ်ရင်နိဗ္ဗာန်ဖြစ်ခဲ့ရင်ခန္ဓာမဖြစ်ရင်နိဗ္ဗာန်အာသာဒအဘူဒနိဗ္ဗာန်တွေ့လားဗျာဖြစ်ခဲ့ရင်ဘာဖြစ်ခဲ့ရမှာတော့ခန္ဓာမမြင်ဘူးလို့ဦးဇင်းမပြောနဲ့
아니요, 우선은 그 우선은 디 학교 나이 게 우선은 내 이름은 들라다는 나다 면면 아. 면면 우선 들라다는 나다 막 피게 불라. 우선 면면 하는 막 피게라 호로라. 피게라 왜 너? 막 피게라 너 우에라 무에라라. 무에라라 도다지 피게라라. 우선은 피게라 해서 너봐 도다지 피게라. 이제 보로라 배야. 디 보마 마마 디 보마 이야래 수래 거 우선 보마 보마 너봐 도다지 피게라 디 보마 이야라 둘라 배야. 아 세야 이거 니도 보 배야. 나래라 배야. 너 피해가로 디카나 야라리 나를 라베야 우드노 디 야나이 피해가로 디카나 야라 마모브라 나를 라베야 야나라 기리다 베네나라 아라하타 또 라베야 마 베네 카나 피마베 또 라. 아이 카나 다샤라 기리다 카나라 기리다 카나라 아정라 다소 위베 카나 이바 야메 민세 카나 자세 카나 또 라베야 다소 가바리야 테마레 기리다 카나 위베 카나 민세 자세 카나 또 라베야 에데 보와므라 메루 야구라 몇시 후에 명예면 나시인? 하나 더 싫어 우리를 뛰어라 배야. 그래. 하나 더 바로야 조롱만 민우 야들 뛰어라 배야. 더 봤다 더 이미용 다 하베 뛰어라 배야. 이 우선은 우리 뜻사 비니 소라. 뜻사 비니 지래 후 가바리야 마 배나 가바바 어떤 땅 그리그라 어떤 현 라회 하나 피게 되는 뭐 미나 배 배야 뛰어라 배야. 년에 미나 너이 몇시는 못 나야 배야. 그래서 우선 비니 소 하나 피도 못 보고 배야 비니 미나 오로 우선 너. 야, 우선 뜻사 다만 팀으로 비교해. 아니요, 우리 뜻사 비교. 다저 그냥 뜻사를 구하. 지금 구하. 다른 거가 누다더니 바리 누바 뭐 바로 누다더니 이래 바리 하리야네. 배야 비교라. 그리고 뜻사들이야네 소마래. 대구가 짜이 소우네. 둘라 배야. 아, 바로 대구 지동 소루신 구하래. 메뉴 대구 배변 변상 구하. 광내 면이래. 구하 내변 내변 구하래. 배나 말로 비야. 저도 무일라 둘라 배야. ကောင်းငင်မြန်နဲ့ကောင်းငင်မဲ့ဒီကောနတ်ပြီးပြန်မှပြီးတော့ဝဲဒီတွေ့လာပြရ။အာဟုတ်ကောင်းငင်မြန်နဲ့ကူတော့မေးရတော့။အာဟုတ်။အဲမာရုံးမက်ကနာဝင်တည်းမိမနတ်ဖြစ်နေဘူးမေးမှာတော့ဟုတ်နဲ့။အတူမြန်တော့ဇံပင်ရတဲ့အရိယာပြမနာကြီးလို့ဟိုဇာယဘုံဇာနာလာပြီးလို့ဖြစ်နေတာနော်။ဖះမြန်ဘာဖြစ်နေရလဲတော့။မန္နတ်ဖြစ်နေတယ်လို့မေးမှာလို့တွေ့လာပြရ။အဲ့လိုပြောရရှိတယ်။ဇာနောလို့ဇာတ
ဘယ်လိုလုပ်သိလိမ့်မလို့ဗျ။အဲတော့ဒီတော့အများကြီးလဲရတော့အများကြီးသွားသွားပြီးတော့မယုံမပါနဲ့။ဒါတွေဟာဝိနည်းဘောင်းဆောင်အတွက်ရေးထားတဲ့စာပေလေးလို့မှတ်ပါဗျာ။ဟုတ်လားဗျာ။ဒါလည်းကိုကြိုက်တာကိုနားလဲတလုံးမကန်။ဒီပြတော့သာသနာ့တွင်တရားနာမရူပနာမည်စရူပင်စဥစဉ်လို့ဖတ်ဖူးပါတယ်ဒါလည်းဟုတ်လားဗျာ။ဒီတော့အဲ့ရပဲကန်လား။ဘာမှမကန်ဘူး။အဲ့တော့ကျွန်တော်မားရစလို့ရှိနေဖះသာယုံနေကြတော့ဒါတို့လာပြောမနေနဲ့ဖះယုံနေလဲအဲ့ဒါဖះဟုတ်ခဲ့တာဟုတ်လားဗျာတတတတဇာနတတဲ့အဲ့ဒီမှာအထာယဝံအဲ့လိုပေးတဲ့အသေးပဲဘာလို့တတတတဇာနတဥပ္ပစာရိဣဒာဝုဒနာဗဟိယန္တိလို့ထည့်တာတော့နဲ့ဒီထဲမှာကျတော့ဟိုမှာဗဟိနာပြီးတော့မှဣဒာဝုဒနာရောက်နေတွေ့လားဗျာအဲ့ဒါလေးကိုပြန်ထည့်ပေးပေါ့ဗဟိနာပြီးဣဒာဝုဒနာမှာဗဟိနာကိုဗဟိယန္တိလို့သူဘာလို့အချက်ပုတ်ပြန်လိုက်တာအပြင်းတဲ့အခါပြင်းတဲ့နေရာလေးတွေကျရင်စိတ်ထဲမှာကိုယ်ကခက်တယ်ထင်သွားတယ်ကဲအဲ့ဒါပြန်ပြီးမယ်နော်တတတတဇာနတထူထူဇံဤဥပ္ပစာရိဥပ္ပစာရခဏ၌ဣဒာဝုဒနာဤဝေဒနာတို့ကိုအထဗဟိယံဒီအကယ်၍ပေးရကုန်အံဤဝံဤသောဤဝံဤသောတတတတဇာနတထူထူဇံဤဥပ္ပစာရိဥပ္ပစာရခဏ၌ဣဒာဝေဒနာသူဝေဒနာတို့ကိုဗဟိနာပြိပေအပ်ပါကုန်လျက်လေဗဟိနာပြိပေအပ်ပါကုန်လျက်လေဒီဇေရောလျက်လေလို့ပြီးတာဗျာပေအပ်ပါကုန်တော်လေအများဆုံးနဲ့အနေဟုတ်လားဗျာပေအပ်ပါကုန်တော်လေအဲ့တော့တရားမဟုတ်ဘူးလေဒီလက်ခံမျက်စိနဲ့ကျင်တာစောဒကဘောကြရဟုတ်လားဗျာပြီးပါလာလို့ရှိရင်စောဒကဘောကဘောကြဟုတ်လားဗျာအစောဒကဘောကဘောကြဆိုတော့ဘယ်လိုတော့ဆိုတော့အဲနာနုအတတတတဇာနတဇာနတုပ္ပစာရိဣဒာဝုဒနာဗဟိနာတွေ့လားဗျာဗဟိနာဟွန်တိဟောကရိယာလေးပါထည့်ခြင်းဗဟိနာဟွန်တိအထကတမဤအထကတမဆိုတဲ့နေမှာဒီမှာကတမပဲပါတယ်နော်အဲဓမ္မတော့ကတမတိုက်ရိုက်ပါပြီတယ်အထာလေးနေတယ်လိုက်အထကတမဣဒတမဟရိတွေ့လားဗျာအထကတမ
อีดาเนี่ยนะมาอีดาตมหารีมาจ้องจุบยะได้ปุ๊กก็ตะเทมมาบ่าวรู้ล่ะเปียตะชานเนี่ยมาสรุษิงไอ้อภิเยชิณาลีมาบ่าเลยเนาะตะคราวนี้ยัดรู้จริงสีผิดๆนอกผิดทุบลาดาสิได้ดีนี้มาจ้ะတော့ตุ๊กแค่แค่นัดทันสุบิ๊ดนอกก็ทุบลาดาล่ะเปียเออแล้วอัจฉะกัตตมะรู้ตมะยีดาเลยนอกก็ทันเนี่ยยีดาล่ะเปียตะคราวนี้เสียกูไหนก็ไม่ไกลกูรู้ซินเนาะทักกัตตมะสรุษิงไอ้ยูเลจิ้นอโจงาหลูပြောรู้จริงโหอ่ะอัจฉะกี้มัด
ဒီနောက်ထုတ်တဲ့ပုံစံတွေကအကျိုးကြောက်တယ်မှာလဲအထက်ကတ္တမလို့ထုတ်ကြတယ်တွေ့လားဗျာအဲဒါပြောဆရာတော်လည်းမရဘူးဟာကအကျိုးတွေကအထက်ကိမထံလို့ထုတ်တယ်လူပြန်ရတယ်ရှိတယ်ဟဲ့လားဗျာအဲဒါတို့ရောအကျိုးပြတဲ့ပုံစံရင်အထက်ကိမထံလို့ပြန်နေတယ်နားလည်လားဗျာအဲဒါတို့ဒီတိုင်းလည်းမထုတ်တာလည်းရှိတယ်အဲ့ဒါလည်းမထားနော်ဟုတ်စတဲ့နေရာဒီပြောပြပြီးရတာတွေအဲနှစ်မျိုးဖြစ်နေတယ်အထက်
ောင်းပါဟာနဲ့မကိုက်ဥရဲ့နေတဲ့လူတွေအထာကသမာဣဒသမာဟရိသာကသမာဣဒသမာဟရိဒီထဲနဲ့လို့ပြတော့နော်အဲကြတော့ဝါကြကိုရှင်းနဲ့နောက်နဲ့ပိုင်းလိုက်ရင်နောက်ဝါကြကနောက်ဝါကြရှိရမှာဒီမှာဣဒဝုဒနာရဲ့နောက်ဝါကြကဣဒကသမာသမာဟရိလို့တဝါကြလေးဖြစ်နေတွေ့လာပဲရဒါဆိုတဝါကြကိုတော့ဘေးထုတ်ထားလို့မှားဟဲ့လားနော်ချုံနေမှာအဲ့ဆိုင်သားမပြေမရှာတတ်ဘူးပေါ့ဗျာပရိဟာရဘောကဝါကြကိုရေပုံအပြင်ရေနီးကနောက်ဝါကြနှစ်ပိုင်းပိုင်းရှေးဝါကြအကြောင်းအကျိုးပြတဲ့ပုံကလေးကပရိဟာရဘောကဝါကြအကြောင်းအကျိုးပြလာပရိဘောကလည်းတွေ့လာပဲရဒါမဲ့ဒီမှာနောက်ထပ်ပြီးရေတာတွေ့လာပဲရအဲ့ကျရင်ပျောက်နေမယ်နော်ແປ່ວຫນີແມ່ເອີຕຸກຂະກະເຫນະທັນຕຸກຂະກະເຫນະທັນອີດາຕະມະຫະຣີອີດາຕະມະຫະຣີພຽງກະຕະມະເພໄລລີກະຕະມະປ່ຽນທັນອຸຊິນໂນປົກສາພິດຕົມມາບໍ່ເພຍນາຍລະເພຍຕຸກຂະກະເຫນະທັນອີດາຕະມະຫະຣີຕຸກຂະກະເຫນະທັນອີດາຕະມະຫະຣີເອອັນດັ້ງຕົວລະເພຍດີລູເມງວາຊ້າດໍຊ້າແດ່ແມ່ເມງວົນຊິແກບູແດ່ດີລູຍູ້ວ່າຈາຍູ້ສໍລະບົກາສະລົກາວ່າຈາနည်းဖြင့်အနဲ့ပေးပါဆိုတော့တခါမှမလည်းမမြူဒါပေမဲ့ပေးတာအဲ့လိုမျိုးရှိဘူးတယ်အဲ့လိုမျိုးအဲကြောင့်လို့ကျင်ဦးဇင်းတို့ဒီစနေပေးတော့လို့မရဘူးအဲပထကသမဣဒသမဟရိသူခေကေနထံဣဒသမဟရိနဲ့အစတော့ဦးဇင်းစရုပ်ကဘာကြထုတ်သွားတဲ့အတိုင်းဖြည့်သွားတာဟုတ်လားဗျာအဲ့တိုင်းဖြည့်သွားတာဒါပေမဲ့ဦးတော့တခါမှမေးတာလည်းမတွေ့ပါဘူးဒါဦးဇင်းတို့ကြုံလုံးပြောပြတာဗျာစရုပ်ကအနေနဲ့ပေးပါဆိုအတိုင်းပြန်ပေးရတယ်ဘလို့ဖြစ်လေကိုဘကတော့အကုန်တတ်ထားမှာပါဆိုမှာပဲတို့ကြောက်တော့မကြောက်ဘူးဖြစ်နေမကြိုက်ဘူးတချို့ကဘလို့မင်းမလှည့်ခဲ့တဲ့အတိုင်းဖြေတာဗျာအာအာကတော့အတွင်းသွင်းမှဆိုလဲအာကတော့အတွင်းသွင်းမှဆိုလို့ရှင်လဲအတိုင်းဒီတိုင်းလှည့်ခဲ့တဲ့အတိုင်းကိရင်အဘေတို့အာဟာစုသနီးဆိုတော့အပြင်ထုတ်တာဖြစ်သွားပြီတွေ့လားဗျာအတွင်းသွင်းမှဆိုလို့ရှင်ရင်ဣဋ္ဌာဤဣဋ္ဌာဤဒုက္ခသစ္စာဘာနာဤသို့အစရှိသောစကားနိုင်ဆိုပြီးတော့ထတ်တော်ဝါတန်းရဲ့စောတဘောစောတကဖြစ်သောပုဂ္ဂလောပုဂ္ဂိုလ်တို့ဆိုကရိယာတော့မပေးရဘူးနောက်မှအာကာရပေးဣတိဤသို့အာဟာစုပြီးဒီလိုသွားရတယ်ဟုတ်လားဗျာသူမိတဲ့တိုင်းလည်းပြည့်ပြည့်ကြအောင်ပေါ့အဲ့တိုင်းပြည့်မှလည်းအမှတ်ကပြည့်မအောင်ရပြီနော်ဟုတ်ညဆူရောဗဟိနာပိပေအပ်ပါကုန်တော်လေဗဟိနာပိပေအပ်ပါကုန်တော်လေတတ္တမအဘေကျော်တတ္တမအဘေကျော်ဘဂဝါမြတ်စွာဘုရားသည်ဘဂဝါမြတ်စွာဘုရားသည်ဣဒဤသရုဒ္ဓဇန်၌ဣဒဤသရုဒ္ဓဇန်၌တမဟာရီတမဟာရီတန်အဟရီတန်အဟရီပေါင်းဝိဆောင်တော်မူပါသနီမိတိဝိပတ်တွေပဲရှိရှိဝုဒ္ဓမန်ရှိရှိတတ္တမီရှိရှိအစ္စတနီရှိရှိကိန္တရာနဲ့တွဲယူဆိုလို့ရှင်ပု္ပ္ပာဝေါကြဖြစ်သွားသည့်အတွေ့ပု္ပ္ပာဝေါကြဖြစ်သွားသည့်အတွေ့ဘာပဲနီးနေအဆုံးသတ်ရလားဗျာပေါင်းဝင်ဆောင်တော်မူပါသည်နီပေါင်းဝင်ဆောင်တော်မူပါသည်နီသူပြောလို့ရတယ်ဒီလိုဘင်းရသူဒီစရုဒ္ဓဆံရောက်တဲ့အခါမှာဒီအာရဘမဒုက္ခဝေဒနာရလို့ဒီလောက်ဒီလိုပြောလိုက်ရင်တခါလည်းပြီးမဟုတ်လားဘာဖြစ်လို့ဒုက္ခကိုလည်းပဲတယ်ဒုက္ခကိုလည်းပဲတယ်ပုပ္ပုယသောမနတဒေါမနတနာအထင်ကမားနဲ့ဒီလိုတွေလျှောက်ပြီးတော့စိတ်မှဖြစ်ခဲ့တဲ့ဝေဒနာတွေကိုဘာလို့ဒီမှာပြန်ယူနေရတာရောနဲ့မင်းတို့ဆိုခဲ့ငါပြောချင်တဲ့ဥပေက္ခဝေဒနာဆိုမင်းတို့သိခဲ့တဲ့ဒုက္ခဒုက္ခသောမနတဒေါမနတဆိုတဲ့ဝေဒနာ၄မျိုးမဟုတ်ဘူးလို့သိစေချင်တာတဲ့နားလည်လားဗျာဦးဇင်းတို့သိခဲ့တာတော့အကျမ်းမင်းပေါ့အာဒုက္ခမဒုက္ခပဲမလားတကယ်အာဒုက္ခမဒုက္ခလည်းမဟုတ်ဘူးအာသောမနတအာဒေါမနတဘာလဲတော့အာသောမနတအာဒေါမနတပါဠိထဲမှာမရှိဘူးနော်တက္ကရာမှာလည်းမရှိဘူးဒီကံမှာလည်းမရှိဘူးအဲဥစ္စာအကျေတိရတယ်ဗျာဒါဆိုလို့စိတ်ချမ်းသာတာလားအဲ့ဒါလည်းမဟုတ်ဘူးလေစိတ်ဆင်းရဲတာလားဒါလည်းမဟုတ်ဘူးလေကိုယ်ဆင်းရဲတာလားဒါလည်းမဟုတ်ဘူးလေတို့လားဗျာအာကိုယ်ဆင်းရဲတာလားဒါလည်းမဟုတ်ဘူးတဲ့ဟောအဲ့လိုလေဥစ္စာတို့ချစ်ရပြောခဲ့တဲ့ဝေဒနာ၄မျိုးလုံးမဟုတ်မှဥပိ္ပခဝေဒနာတို့လားဗျာအာ
อุบะกะกุนเนาะพั้นเปียละเนาะอ้อมาเลยบาบาเรอ้อมาหูมานวาสุตะกองพั้นหมู่อี้โหพั้นหมู่แค่ตะคาจ้ะတော့นวาริอะหมายจ้ะเปาะแท้ไล่ตาเปียเนี่ยน้อฉ่ายเนี่ยน้อริเปาะแท้ไล่တော့ညံ့နေတယ်ล้วล่ะเปียอ้าวไอ้เนี่ยညံ့နေတော့คาจ้ะတော့ตุพั้นหมู่เลยล่ะเดี๋ยวตะกองเนี่ยตะตะกูลุบไปไล่พั้นเนี่ยဆိုရင်เปลี่ยนคุยดาโหลอะตีนปี้มาโหลเนี่ยแค่เดลิอ้าวเนี่ยนวาริเนี่ยอ้อมมาบาบาเร ဒီကောင်လွယ်ချင်းလို့ချင်းနဲ့တခြားနှောင်းရတဲ့အကုန်လုံးရောထွက်လိုက်တယ်အညံ့နေတယ်အဲကြောင့်မအဲကောင်ကျိုးလေးတုတ်ပြီးတော့နောက်ဘာကျိုးတုတ်ပြီးရှိတာကိုမပြောလာပြရအာမင်းတို့ဥပ္ပခာဥပ္ပခာမှာဆုတတ်မှာစုလို့တဲ့အဲမင်းတို့ပြောတဲ့ဒုက္ခလည်းမဟုတ်ဒုက္ခလည်းမဟုတ်ဘူးဘာလို့ပဲပါရနော်မင်းနဲ့ဖြစ်ဆွတ်လိုက်မယ်ဗျသောမနာတလည်းမဟုတ်ဒုမနာတလည်းမဟုတ်ဘူးအဲ့လိုဒီမြင်ရ
တယ်မဟုတ်ဘူးကွာဒေါမနတဒေါမနတနဲ့အထင်ကမာတယ်အဲ့လိုပါတယ်ရတမအဘေကြောင့်ဘဂဝါမြတ်စွာဘုရားသည်အာဟာရဲ့တတားကစောတကောပုဂ္ဂလောနော်ဒီသရောရဆောင်ဟောပြနေတဲ့နေရာကမြတ်စွာဘုရားမို့လို့ဘဂဝါမြတ်စွာဘုရားသည်တမဟရိယကတ္တာဘဂဝါတွေ့လားဗျာဣဒာသည်သရုဒ္ဓဇံခံဖြစ်တယ်ဒုက္ခတို့ကောက်ပယ်တယ်ဆိုကြဲကောပဟိနာဆိုပယ်တာရှေ့အင်္ဂါတွေအကုန်လုံးပယ်တယ်ဆိုကြဲကောကဣဒာဝေဒနာလေဣဒာဝေဒနာဆိုတာရှေ့အင်္ဂါမှာရှိတဲ့ဝေဒနာတွေပေါ့အဲ့ဒါတွေပယ်တယ်ဆိုကြဲအကုန်လုံးပယ်တယ်ဆိုကြဲကောပင်စမဇံမြကြံသရုဒ္ဓဇံမြကြံတော့ဟဲ့လားဗျာပင်စမဇံတော့သုံးဖြစ်နေနော်ပင်စမဇံကိစီအင်ဘာရောသင်္ကြူကသုံးတာဟဲ့လားဗျာဣဒာယေသရုဒ္ဓဇံ၌သမဟာရီပေါင်း၍ဆောင်တော်မူပါသနီဣတိဤသို့အာဟဆိုပြီးဓမ္မတော်သုတိနဲ့တက်ထားတာပေါ့ယူနန္ဒမေဦးဇုနုပြနေကြတိုင်းပြပါရှုပ်မစိုးတော့လားဗျာမမျိုးသုံးမျိုးမှမစိုးလို့ဣတိဤသို့အာဟဆိုပြီးဒုက္ခကဟဏထံဒုက္ခကဟဏထံလွယ်သဖြင့်ယူခြင်းငါဝါယူလွယ်စေခြင်းအကျိုးငါအကျိုးလေးတဲ့အထအကျိုးယူလဲစေခြင်းအကျိုးငါဒုက္ခဟုဒီနေရာမှာသူချမ်းသာလုံးပေါ်လွယ်လို့ပြောရတာဥပက္ခောလွယ်လွယ်လေးသိစေခြင်းလို့ထက်လာဗျာချမ်းသာသဖြင့်သူနဲ့တတ်ထပ်ပြီးလဲရတယ်နော်ချမ်းသာသဖြင့်ယူခြင်းအကျိုးငါအဲ့တော့မှလွယ်ရအဓိပ္ပာယ်ရတာဖြစ်သွားတာဟုတ်လားဗျာဒုက္ခဟုချမ်းသာလို့ပြင်ရင်သူ့ရဲ့တတ်ထပ်တိုင်းပြီးလဲမလို့တတ်ထပ်လို့ခေါ်တယ်ဆောင်းဝင်းမီးကုန်းကတတ်ထပ်အဓိပ္ပာယ်ရတာတွေအများတန်းရှိသည့်အတွေ့အဲဦးဇင်းတို့ဘူရင်ပုတ်ကအဲ့ပြောင်းသွားရင်ဦးဇင်းတို့အဓိပ္ပာယ်ရတတ်လို့မှတ်ပါဗျဟုတ်လားဗျာဒုက္ခဆိုဦးဇင်းတို့ကြားခုတာပါတော့ချမ်းသာတာလေဒုက္ခဆိုတော့ကြားခုတာပါတော့ချမ်းသာတာဒီမှာဘယ်လိုဖြစ်နေတော့လွယ်လွယ်ဘယ်လိုဖြစ်နေတော့လွယ်လို့ဖြစ်နေတဲ့ကွာဘူရင်တတ်တတ်အဲ့ဟုတ်လားဘူရင်အဓိပ္ပာယ်ရတတ်ဟုတ်လားဗျာအဓိပ္ပာယ်ရတတ်တို့ဘာနဲ့ရှိသေးတော့တတ်တတ်ရှိသေးတယ်တတ်တတ်ဘယ်သူတော့ချမ်းသာသဖြင့်ဟုတ်ပါလားဗျာကိုယ့်ကိုလုံးတတ်ရလေဗျာတူရလို့မောင်နေရဒီတိုင်းမှာဘာမှမသိတော့ဘူးဗျာအဲ့လိုဖြစ်နေတာအဲ့တော့ဆိုစိတ်ပြန်မှန်းမှာပေါ့ဘာကိုယူလဲဘယ်ဝေဒနာကိုယူလဲစေခြင်းလို့ဒီဒုက္ခဝေဒနာပြောတာမဟုတ်နော်လွယ်လွယ်လေးယူစေခြင်းလို့တဲ့ချမ်းသာတဲ့ပြင်မင်းတို့ဒါလေးကိုဝေဒနာအကြောင်းဟောတဲ့အခါမှာတန်းနားလဲလွယ်စေခြင်းလို့ပြောတာဗျာဘယ်ဝေဒနာကိုရုံးနဲ့အဒုက္ခမဒုက္ခာယအဒုက္ခမဒုက္ခာယဒုက္ခလည်းမဟုတ်ဒုက္ခလည်းမဟုတ်တော့ဝေဒနာယဥပေက္ခဝေဒနာကိုဘယ်ဝေဒနာကိုယူလဲစေချင်တာရောနဲ့ဘာဖြစ်လို့ကိုလဲပြီးသေးတယ်စတ္တိဝိပတ်ကြီးနဲ့ရေးတာရောနဲ့ဦးဇနုအဲ့မှာ၄ရာနဲ့ပြောပြမယ်ဗျယုနုတုမီပစ္စည်းသည်စတ္တိကံနေစေတဲ့ဂဟဏမှာနာကြီးရဟတိရောနာနဲ့နာကြီးပြုထားတာပင်ကောကနာငယ်ပင်ကောကနာငယ်ဆိုရင်ဟမှာရှိတဲ့အာနဲ့နာငယ်နဲ့ပေါင်းလိုက်အနာဆိုရင်အနာတာယုနဝုနံနော်အနာတာယုနဝုနာနဲ့ယုပစ္စည်းတွေ့လားဗျာယုပစ္စည်းပါတဲ့အတွက်ရှေ့ကကံမှုထဲတဲ့အခါမှာဦးဇနုကံမှုဆိုပြီးတော့တိတိတိနဲ့တော့မထဲနဲ့နော်စတ္တိကံဘာလဲတော့ဗျာစတ္တိကံဒါသတိပေးတာနော်အဲလွဲမဲ့ပုံစံလွဲမဲ့နေရာတွေစတ္တိကံစတ္တိကံလို့မှတ်ထားကံမှုထဲတယ်ဆိုလို့ချင်းစိတ်ကမှအံဝိပါကြီးအောင်ကပ်နေတတ်တယ်ဗျာဒါပေမဲ့နောက်ကပုဂ္ဂိုလ်လည်းကြည့်နောက်ကအနှက်ထဲမှာချင်းလို့ပါရင်အနှက်ထဲမှာချင်းလို့ပါရင်ချင်းလားဘောအနှက်လားဟောနေပါဠိအနေနဲ့ကြားရတာကြတော့နာငယ်နာကြီးလို့ယူပစီပါရင်တွေ့လားဗျာအဲ့ဒါဆိုလို့ချင်းသူလက်ရှင်လို့ချင်းရင်
Tali bodi bawa kambi du daba ni yare bodi kane tu chin chok lula bia. Mochi yare kambu tere lula bia. Kambi te yare. Tudo lebe doa ji duro bali lumi ujire kam ai kang ujaro. Na bo kang ye kang ujaro doa alu. Bo ye kang ujaro sati ne jire lula bia. Duro bali lumi ujire kana ma ujora no. Bodo bodo yare bodo bai ujora mo kula bia. Na duro le ma uji bo. Na bodo lujin ujire bodo bodo tere ma ujire ma li. Adoka Madukaya Lubiora, Ubeka would now Nale Loyan Horala. Lubian Te Horalavia. Duka Lemho, Duga Lemho, Domana Dalemho, Domana Dalemho. Ali is in the Ubeka Woodena. Powers of Dabema, Gigi Larons, or Widena Kamaran Simian Yogiria, Ubeka Wumapanem, Via. Ah, Bioni, eh, Araduka, Tinsare. Mabio, Daduka Woodena Tinsare. Ubeka Jelu Sinipia Domadumdila, more Pianida. Topia Aduka Madukaya Woodenaya Wiza Nudia and Udidi Ubega Woodena Pidegama, Ubegama Madidi and Wiza Nudia, the Udidi came me, Dulavia. I wouldn't do the again at Johnny, then we wouldn't dear there. Tama Omin and I wouldn't have come around Yora, no? The game people to game a Sada who Ubegama Bione Uzano. There were Chandra is when Dama Uzano to come upon the Gudulavia. เราทุกข์ทั้งนั้นเนาะไตติกาลีปิสุณะดิวัตตการมารีมะติอุลาหมะเมงาอัชัมเบมาจิบาลามะบิรุอิบิรุงเงเนแกทุกข์ก็พ้นน่ะทุกข์เนี่ยอายุผิดแต่ดิยกวุฑุรุตอพ้นน่ะด้วยล่ะเบยอ้าวเทนชาดาเราไม่พ้นน่ะมูรุนะล่ะเบยอุเบกขาคือวิโยคบ่เบยนะล่ะเบยอ้าวเขาเลยสรุปอุสนุตัญญะน้าท่องดีจิลูกเรียแต่จองกาจองเปียวเมอะไรเนี่ยกูโลภะผิดนี่เด้อโลภะอะจองเมะตุมะเปียวหน่อยด้วยล่ะเบย ดิสิ่งจะมาเปลี่ยนไหมสิ่งอายุนุไรเปลี่ยนหรือเปล่าเนาะไอ้อายุวันนี้อายุชาวบ้านเนี่ยเปลี่ยนตัวเองเลยคุณรู้เรียกยาวไหมไอ้ลูกเอาเนี่ยมาพูดอย่างบ้าสุดๆเปลี่ยนยาอ่ะมันเปลี่ยนไปเนี่ยมาเปลี่ยนไปเนาะเจ้าลาบุตรเนาะเส้นเส้นเรื่อยลาบุตรเรื่อยไปอ่ะกูเอวุฒินั่นเลยมาพันหนึ่งอายุนั่นมาพันหนึ่งอะไรอายุมาทับอยู่เปลี่ยนยาเลยด้วยเปลี่ยนยาที่ตัวต่อพันหนึ่งเรื่อยไปอ่ะตัดวันที่พันหนึ่งบ้าพันหน
မမိတာတို့လားဗျာအဲဒါပြင်ဘယ်ဝေဒနာကိုလွယ်လွယ်လေးသိဖို့ရာအတွက်ရှေ့ရဒုက္ခဒုက္ခဆိုတဲ့ဝေဒနာတွေပြန်ခေါ်တာတော့ဥပေက္ခဝေဒနာကိုသိဖို့ရာအတွက်တို့လားဗျာဥပေက္ခဝေဒနာဒါပဲလို့ချမ်းချမ်းသာသာလွယ်လွယ်ကူကူသိဖို့ရာအတွက်ငါအဲ့ဝေဒနာပြန်ခေါ်တာအဲ့အဲ့ကြတော့ချင်းရဲ့တန်ဖို့ကလုံးနေပြီဘဝကံမေသူတပ်ပါနေရာတဲ့အဲဘောနဲ့ဘောနဲ့ကံအနေရဲ့ကံမှုဖြစ်ကံမှုကိုသိဖို့လုံးနေပြီအဲကံမှုလေးထည့်လိုက်မယ်ဗျာအတုကမတုခာယဝေဒနာယဗါတဲ့တော့အာရောကမတုခာယဝေဒနာယစတိနော်အနှစ်ပြည့်တဲ့ကံမှာကံတွေ့လားဗျာအတုကမတုခာယအာရောကမတုခာယဒုက္ခလည်းမဟုတ်ဒုက္ခလည်းမဟုတ်တော့ဝေဒနာယဥပိ္ပခဝေဒနာကိုဒုက္ခကေနတ်ထံချမ်းသာသဖြင့်ယူနိုင်ခြင်းအကျိုးငါချမ်းသာလားဒုက္ခလားဒုက္ခမို့လို့ချမ်းသာလို့တတ်ရိုက်ပြီးတာလားတတ်တတ်လားဒါဆိုအသေးပြန်ရတာပြီးတော့မှန်လားဗျာဟွာလွယ်ကူသဖြင့်ယူခြင်းငါဝါယူ၍လွယ်ကူစေခြင်းအကျိုးငါဘဂဝါမြတ်စွာဘုရားသည်ဘဂဝါမြတ်စွာဘုရားသည်သမဟရိပောင်း၍ဆောင်တော်မူ၏တိတိပါတယ်ဟောဆိုမျက်စိလည်းမစိုးလို့ပူပေးနေကြတယ်မင်းပေးဟဟလားဗျာပောင်း၍ဆောင်တော်မူ၏သရုဒ္ဓဆံခါနဲ့မှာဒုက္ခဒုက္ခဆိုစကားလုံးနဲ့အကုန်ပါလိမ့်မယ်လို့ပြောတာဟဟလားဗျာသို့တော်ဒုက္ခဒုက္ခတွေနဲ့ရှင်တဲ့ဝေဒနာလို့ပြောတာမဟုတ်ဘူးနော်အဲဒုက္ခဒုက္ခလို့ပယ်လို့ဒီသရုဒ္ဓဆံရတယ်လို့ပြောချင်တာဟဟလားဗျာတကယ်လို့ငါဆံချမ်းသာလေးရတယ်ကွာဆိုငြိမ်နေလို့ထက်ကဆံမရတော့လို့ပြောတာနော်အဲအမှထဲပတ်တည်းလည်းရှိတယ်စနစ်တကျထဲရမယ်တနည်းအားတော့ဒီတော့အာနာပါနတတိကမ္မဋ္ဌာနာဆိုတဲ့နေရာမှာလိုက်ပတ်တည်းထဲတယ်လို့ဟဟလားနော်လိုက်ယုံနေမှာကောင်သူထဲတာလေးတွေကစနစ်တကျထဲတတ်မှာဗျအဲ့လိုဝကြမျိုးတွေကဇံဝဲမှာကြတော့အမှအများကြီးရောက်သွားတတ်တယ်ဒါတော့တော့ပဲတော့မှာဗျအဲ့ဒါမှနိယံနဲ့မိတတ်တယ်ဘာမှမဟုတ်ဘူးကရိယာဝိသေသနာဆိုတာကို तू ကထတ်တော်ကိုပြောထားတာနော်သမုဒ္ဒေယူလိုက်တဲ့အခါမှာဘဲကောင်ကိုရည်စူးတယ်လို့တန်းသိမှာဦးဇနုဖြေလွယ်မှာကရိယာဝုဒေသနာဆိုတော့တခြားချက်မချာနဲ့ထပ်တော်ဝါကိုပြောတာ
แต่เนี่ยนิดๆเดียวส่งได้เลยผมไม่เป็นหูรียาวตัวอุบายะอุบายาပြီးတော့ဒီတော့မအောင်အောင်ကြံသေးတော့ဆိုတော့အာနတ်တိခလာပြရ။ဟုတ်။အေးဟာကြီးအဲ့ဒီမှာဒီတော့ဖလောက်ကိုပြန်ကြည့်လိုက်ပေါ့ဖလာထဲမှာဖူစိတ်တို့ပတ်တည်၎င်းနဲ့အန္တရာယ်ကင်းခြင်းစသို့တွေ့လားဗျာဖလာလေအန္တရာယ်ကင်းခြင်းစသို့ပစ္စုပန်အကျိုးတွေ့လားဗျာအဲအဲ့ဒါလေးပေါ့အဲရေးပြန်အကျိုးတွေလိုချင်လို့ချင်းအကြောင်းဝင်ခြင်းနဲ့အဲ့လိုဆိုလိုရင်အဲ့ဖလားအဲ့ဖလားတွေကိုရောက်စေတတ်တာဥပါယအကြောင်းတရားတဲ့တွေ့လားဗျာအဲ့လိုပြောတာဗျာအခုကဒီလိုတော့အကျိုးတွေလိုချင်အားရှိဆုတောင်းကြတာလည်းဟဲ့လားဗျာအဲ့ပုဂ္ဂိုလ်တွေအာညောင်းမှာဖတ်တင်တာများလဲလို့ကိုရရလို့ဆိုပြည့်ဖို့ဆိုတာပြည့်နေတာရှိတယ်မပြည့်နေတာရှိတယ်ပြည့်နေတယ်ဆိုတာလည်းဥစဉ်တို့ဆုတောင်းလို့ပြည့်သွားတာမဟုတ်ဘူးဥစဉ်တို့ဘုရားကြည့်တယ်အင်းသူတောင်းလာတာတွေငါနဲ့တွေ့မှပြည့်မှာတဲ့တွေ့လားဗျာဘုရားနဲ့တွေ့ဖို့လိုသေးတာတွေ့လားဗျာမတွေ့ဥစဉ်တို့တောင်းလာရင်မပြည့်ဘူးကဲဥစဉ်တို့မဲ့ဖို့နေပါရပါလို့ကြီးတယ်မေဖို့နေပါရစီတရားဟောမယ်ဘုရားမရှိဘလို့ပြည့်မနေအောင်အော်ပြီးခဲ့တယ်အဲ့လိုလည်းသဘောပေါက်ဟောဦးဇင်းတို့တောင်းလို့ပြည့်တယ်တင်သွားတယ်မဟုတ်ဘူးဦးဇင်းတို့တောင်းတဲ့စုကိုဘုရားအစကြီးတဲ့သူတို့ဘုန်းကြီးဖြည့်ပေးတာတွေ့လားဘုရားသူ့အကိုတောင်းလို့မရဘူးသူတို့နဲ့မတွေ့မချင်းမရဘူးအဲ့ကြတော့အကျိုးကိုလို့လို့ရှိရင်အကြောင်းတွေဖြည့်ဆွတ်ပါတဲ့ဟုတ်လားဘုရားဒီနေမှာအကြောင်းဘာတော်ဆိုတော့တရဏဂုံတည်တဲ့အကြောင်းကြောင့်ဒါမျိုးတွေရတယ်လို့ပြောထားလားနော်ဟုတ်ပါဘူးအကျိုးတရားတွေမှာတော့ပုစိတ္တဘက်ကစတယ်။ဒါပေမဲ့သူတို့အဲ့အစင်တန်းရင်းတော့ပိုကောင်းတာပေါ့ဗျ။အစင်တန်းပြီးတော့ဦးဇင်းတို့မှကြည့်ရတာအမျိုးမျိုးလို့ထင်သွားပြီးခက်တာပေါ့။သူတို့နောက်ကအန်ဒရယ်ကင်းပျောက်ခြင်းရလာစရတာတော့လားဗျ။သူတို့တန်းကြီးပြီမနော်။အန်ဒရယ်ကင်းခြင်းစတော့ဖျားတရားတဏ္ဍာကိုးွယ်ရင်ပြည့်ယုတ်ကဘုရင်တဏ္ဍာကိစ္စမျိုးလို့ထုတ်ထားတယ်အဲ့အန္တရာယ်ကင်းတယ်အဲ့လိုပြောတာဗျာအန္တရာယ်ကင်းခြင်းစတော့အကျိုးတို့ကိုမဖလာတဲ့မှာဖူစိတ္တဘက်ကစားထားလာဗျာဒါပေမဲ့သူနောက်ကစောင့်ရည်အန္တရာယ်ကင်းခြင်းစတော့အကျိုးတို့ကိုလူစီသောသူတို့သည်လူစီသောသူတို့သည်မြတ်စွာဘုရားကိုမြတ်စွာဘုရားကိုကိုယ်ကိုစီကကြလေကုန်မတရဏဂုံကနေကင်ထုတ်လိုက်တာအဲတရဏဂုံရဲ့အကျိုးအကြောင်းပစ္စုပန်မှာလည်းဘယ်လိုအကျိုးရှိတယ်တမလုံးမှာလည်းဘောဂသမတိဘောဂသမတိတွေရတယ်စသည်အပြင်မှာအဲ့လိုလို့ရှင်ဘုရားတရားတန်ခါကိုယ်ဝယ်ကြတဲ့ဘယ်မှာဘာမင်းဘာဆိုးမှမကိုယ်ဝယ်နဲ့အဲ့တော့ဦးဇင်းတို့အလိုချင်းရင်ဦးဇင်းတို့လက်ရောက်ခံနဲ့အခါစားနေနဲ့ခိုင်းနေမယ်အလိုမရှိရင်တတ်လိမ့်မယ်ဒါပဲတွေ့လာမင်းကအဲ့တော့မင်းကိုကွယ်နေကြတာဗျာပြည်သူပြည်သားတွေကိုအုံတော့မရှိဘူးပွင့်တာဘုရားကွယ်နေတယ်ကိုကွယ်တာမင်းကိုကွယ်နေတာနောက်ကိုနှိမ့်စေတယ်ဒါလည်းအမှန်မရှိဘူးသေတယ်လူသေကုန်ပြီတယောက်တစ်ယောက်ဆိုလည်းမပြောဘူးစာတန်ငယ်တော်မှအကင်းပါတယ်ဗျာစာတန်ငယ်တယောက်ဦးဇင်းခဲနဲ့တော့ထူကြည့်ပါလားနောက်အနက်လာမနာရဲတော့တွေ့လာဗျာခဲမှန်ဘူးတဲ့စာတန်ငယ်လည်းတွေ့လာဗျာတစ်ချက်ထူရင်တော့မတတ်သူမလာတော့ဘူးဒီကုရုံမြင်ထုတော်မှာဒီလူမြင်ထုတော်မှာလည်းတွေ့လာဗျာ။တစ်ချက်တည်းထုတာနော်။
ဟိုကတေးတိတို့လည်းပဲအမှတ်မရှိဘူးဗျာအဲဦးဇင်းတို့ဒီလူတွေလူတွေအမှတ်သိချင်ဘူးမရှိတာစာတငယ်လောက်တော့ဘုံတော့မရှိဘူးလို့အဲမျက်စောပြဲပဲကိုကိုယ်ကြမျိုးလည်းမျက်စောပြဲကိုကိုယ်လည်းဘယ်မျက်စောအာမမကိုကိုယ်ဘူးဗျာအဲ့ဒါဘုရားတရားတဏ္ဏမဟုတ်ရင်ဦးဇင်းတို့ပြောနေတဲ့နာနာဘဝနာဘဝတွေလက်တွေကြက်တွေပြတ်တွေဦးဇင်းတို့ဘာလို့ပုံကိုပြောမကိုကိုယ်ဘူးတဏ္ဏဘုံပြတ်မခံနိုင်ဘူးမြတ်စွာဘုရားကိုကိုယ်ကိုယ်စီးကကြလေကုန်ဟုဒါလည်းဘူတိရတာဗျာပြီးတော့တစ်ခေါက်ပြန်ဖတ်ပြရမယ်မတိုက်တွန်းတော်လဲတိုက်တွန်းတကယ်လို့ဖြစ်ချင်းသည်အနတ္တိမြည်အာနာဆိုတာအမေဘေးနှိမ့်ဆက်တာမဟုတ်ဘဲမှာအာနာတိတွေ့လားမလားဘုသူတို့ကြားဘူးလဲအာနာဆိုအဲ့ဒါပဲတိုက်တွန်းပေးတာဘုသူအနံ့ကျင့်တာမဟုတ်ဘူးတကယ်မို့အာနာရဲ့အနံ့ကျင့်ကြတော့တော့အဲ့လိုမျိုးတွေပြီးရတယ်။ဒါကြောင့်မခံနိုင်လို့ထားကြတော့သေရောကျိုးလို့ရှင်ပြည်သူပြည်သားတွေကမင်းလေးတက်တက်ပြေကုန်တာအဲ့လိုမျိုးတွေအတားရိုင်းဆိုင်လာတယ်မင်းဖြစ်လာရင်အဲအာနာတွေ့လားဗျာအဲဆိုတော့ဦးဇင်းတို့ဖတ်တယ်မြတ်စွာဘုရားရဲ့ပါဠိပိဋကတ်တွေကြည့်ကြပါလားအဲ့ပါဠိတွေဦးဇင်းတို့တိုက်တွန်းနေတာတွေ့လားဗျာလူရင်းပြောတာနော်ဘုရားတရားကိစ္စမျိုးဖတ်လိုက်တယ်မြတ်ဘုရားကုက္ကုလည်းမြို့တိုက်တွန်းခဲ့တာတွေ့လားဗျာအပါနောနာဟန္တဘောရသူသက်မသက်နဲ့မြတ်သူမြတ်အသက်မသက်နဲ့လို့တိုက်တွန်းခဲ့တာတွေ့လားဗျာသူတို့သူကတော့တိုက်တွန်းနေဆိုတော့မပါဘူးပေါ့တဲ့တိုက်တွန်းတဲ့လူမျိုးပဲပြောသွားတာပဲအဲ့ဒီအဖြစ်ပဲတက်ရောက်တာပဲဟုတ်လားဗျာသောပေါလာအာနတ္တိအတိပဲသောပေါလာကြိုက်တဲ့ပါဠိဖတ်လဲမိမိကိုတိုက်နှုံးနေတာဟောသောတာပတိမဲ့လူဖတ်လိုက်တယ်မြင်သောတော့မတည်သေးဘူးတည်အောင်လုပ်ပါလားတွေ့လားဗျာအဲမတိုက်နှုံးတော့လဲပါတယ်တော့တိုက်နှုံးတဲ့ကဲသူဖြစ်ချင်းသည်တွေ့လားဗျာညဦးစနုံးမနမောနမိဖတ်တယ်ကိုယ်တိုက်နှုံးမှမသိလိုက်ဘူးဘုံဘုံချက်ဖတ်ပြီးတော့မောက်မဲ့ပြစ်ထားရတာဘုံတိုင်းနေဟုတ်လားဗျာကိုယ်တိုက်နှုံးသွားတာနားရလားဗျာအမလို့တိုက်နှုံးတာတော့ ਨੇ ကဲတရဏဂုံကိုကိုယ်ရင်တရဏဂုံကိုကိုယ်ရဲ့အကျိုးတွေရှိတယ်ဒီထဲမှာအတိုင်းရေးထားလို့ရှင်တော့အန္တရကင်းပြောင်းခြင်းစတဲ့ပြစ္ဆုတ်ပံအကျိုးเนาะဘဝတံပါတိဘဝတံပါတိစတဲ့တမလုံအကျိုးအမျိုးမျိုးတွေ့လားဗျာအဲနောက်ထပ်ဟိုထဲမှာတော့ဖို့တော့ပါတာပေါ့သူကဟိုစာထဲမှာကြတော့မက်နဲ့နိဗ္ဗာန်တော့နိဒ္ဒရဏထည့်ထားတော့အကျိုးလည်းမထည့်ထားတော့အမှန်မက်ဖို့နိဗ္ဗာန်ဆိုလဲအကျိုးပဲတွေ့လားဗျာတရဏဂုံတည်ခြင်းအကျိုးပဲဒီမှာခွဲခြားရေးတဲ့နေရာတွေဖြစ်လို့ခွဲခြားသင်ပြတာပဲရှိတယ်အဲ့ဒါလည်းအကျိုးတစ်မျိုးပဲဟုတ်လားဗျာအဲကြတော့ဦးဇင်းတို့အကျိုးတွေကြီးရေးပြီးတော့အဲ့ဖလားကိုလိုချင်ရင်ဒီမြတ်စွာဘုရားကိုကိုယ်ကြားလေတွေ့လားဗျာဥပမာမြေဒါနံဒေတိပေါ့အာဒါနံဒေတိရရောက်လျက်မှာဥစ္စာဒနာပုံများခြင်းစသောအကျိုးအမျိုးမျိုးတည်း၎င်းလို့ဦးဇင်းတို့ရေးလိုက်လို့ရှိရင်ပေါ့အဲ့ဒီဥစ္စာဒနာပုံများခြင်းသောအကျိုးကိုအလိုရှိကုန်သောသူတို့သည်နော်အလိုရှိကုန်သောသူတို့သည်အဲဒါနကိုပြုကြလေဟုဒါနံဒေတိဆိုပြောမှတွေ့လားဗျာဒါနကိုပြုကြလေဟုအလူဒါနကိုပေးလူကြလေဟုမတိုက်တွန်းတော်လေတိုက်တွန်းတဲ့ကဲ့သို့ဖြစ်ချင်းသည်အာနတ္တိမြည်ဤတွေ့လားဗျာဘောကြပြောရင်မရေးတယ်ပဲနေမစလို့နော်ဟုတ်ကဲ့ဒါနာလေးတိဆိုလို့ရှိရင်ကဲဥစ္စာပုံများခြင်းစသောအကျိုးတရားတို့ကိုအလိုရှိသောသူတို့သည်တွေ့လားဗျာဒါနာတော့ဘောကွာအဲ့လိုနေမရေးတတ်ဘူးဆိုလို့ရှိရင်ပုံသေးကြီးပေါ့ဘောတံပါတိဘောဝတံပါတိစတဲ့အကျိုးတို့ကိုအလိုရှိကုန်သောသူတို့သည်ဘယ်ကောင်းမှုမဆိုအဲ့ဒါရတာဘူးဗျာဟုတ်လားဗျာမရေးတတ်ရင်ရေးပုံပြောတာဟာဒါနာကြောင့်ဥစ္စာပေါ်တယ်လို့ဦးဇင်းတို့လည်းကြားဘူးတယ်ဆိုလို့ရှိရင်ဟာဥစ္စာပုံများခြင်းစသောအကျိုးတရားတို့ကိုအလိုရှိကုန်သောသူတို့သည်ဒီနေရာမှာဘုရားတရားကိစ္စမျိုးလို့မြတ်စွာဘုရားကိုကိုယ်ကစိတ်ကြကြလေကုန်တွေ့လားဗျာကိုမှကြတော့ဒါနာဒီတိဆိုတော့ဒါအလူဒါနာကိုပေးလူကြလေကုန်ဟုတွေ့လားဗျာမတန်တွန်းတော်လဲတိုက်တွန်းတဲ့ကဲသူဖြစ်ချင်းသည်အာနတ္တိမိဤကဲအာနာဆိုနှိမ့်ဆက်နိုင်ကျင်တာလားတိုက်တွန်းခဲ့တာလားတိုက်တွန်းတာဗျာနိုင်ကျင်တာမဟုတ်ဘူးသူတို့မူရင်းအတိတ်ပဲနားမလဲဆွတ်လုံနေကုန်လားဒါလေအာယောလူကလည်းတရားနာမလဲယဟန်လည်းတရားနာမလဲဆိုနားလည်းသူဘယ်လိုရှိလို့မှာတော့ဗျာအဲသဘောတရားလေးတိုက်တွန်းတာတိုက်တွန်းတာသူအကျိုးတရားကိုမင်းရအလိုရှိလားအလိုရှိတယ်ဆိုမှရယ်နော်ကျုပ်အလိုမရှိဘူးဆိုနေပါစေထိုးအိတ်နေနေဘာလို့လို့တွေ့လာဗျာအလိုရှိမှတိုက်တွန်းတာအတ္တမမပါဘူးသူအဲ့လိုမျိုးဒါဓမ္မရာစာဆိုဒရူလာတာဗျာအဲဥမာပြင်ဓမ္မဒီလိုလမ်းပြင်မယ်ခေါကောင်းကဟိုသူ့မှာစောင့်နေမပြေတခြားလို့လုပ်နေတယ်အဲအဲ့လို့လို့ဒီမှာလာလောပဲမလုပ်ဘူးတွေ့လာဗျာအဲ့လိုဇီးကုတ်ထားတွေဘာတွေမရှိဘူးစိတ်ပိုင်းစိတ်ပိုင်းလာလို့မအားဘူးသူမလုပ်နိုင်ဘူးလုံးနိုင်တဲ့ထားကိုလုံးချင်စိတ်မရှိဘူးမလုံးနဲ့တွေ့လားဗျာအဲ့လိုလာတာလုံးချင်သူများကိုတိုက်ခေါင်းတာတွေ့လားဗျာအဲ့လိုလေးတွေဦးဇင်းတို့
အရန်သိမ့်မွေ့တာဗျာဒီတရားနဲ့အုပ်ချုပ်ဆုံးမတာတွေရဘယ်အဝေးကြီးဘောဦးဇနုဒေခင်မင်းနေဘာမှမဟုတ်လို့တင်ဖရာတရားနဲ့မှာနမကတ်တာတွေကိုအားကြီးတတ်ဖို့ဖျက်ဖို့တော့ပဲစဉ်းစားနေကြတာတွေအဲ့ဒါဦးဇနုမင်းဓမ္မရာဇာအဓမ္မရာဇာတွေကိုနားလည်ထားမှအတိုင်းနေအဲ့တော့ဒီနေရာမှာစကလုံးနေရာပြောင်းပြောင်းသွားမယ်ဦးဇနုဟိုနေရာမှာကဒါနရဲ့အကျိုးဆိုလို့ရှိရင်အန်တရကင်းနေပေါ့ဟိုတိလာဆိုလို့ရှိရင်ဘေးရန်ကင်းနေပေါ့ဒီလိုတွေပြောတယ်ဆိုလို့ရှိရင်ဘေးရန်ကင်းခြင်းစသောအကျိုးတရားတို့ကိုဥပမာပြန်ဇန်ကားနေဆိုလို့ရှိရင်လည်းဇန်လားပြမပြီလားလားနော်ပြမပြီလားခြင်းစသောအကျိုးတရားတို့ကိုအလိုရှိသောသူတို့သည်အဲ့ဒီမှာဒုတိယဇန်ကိုဝင်စားတယ်ဒုတိယဇန်တော့တမပစ္စည်းဆိုလို့ရှိရင်ဒုတိယဇန်ကိုဟိုဘာလဲရောက်အောင်ကြိုးစားကြလိမ့်ခုတွေ့လားဗျာဒုတိယဇန်ရောက်အောင်ကြိုးစားကြလိမ့်ခုမတည့်နှုံးတယ်လို့တည့်နှုံးတဲ့သူဖြစ်ခြင်းသည်သူ့နေတယ်သူပြောင်းသွားမှာနော်အဲ့ပြောင်းသွားတဲ့စကားကိုနားမလည်ဘဲတပူသေးတော့ကျက်လို့ဦးဇနုပုတ်စားတိုင်းမဖြစ်နိုင်ဘူးနားလားဗျာ။အဲကြောင့်ဒီနေရာမှာတော့မရေတော့မရေတော့ဘူး။ဒါမှမဟုတ်အဲ့လိုပုတ်စားဘွားကျသူကပြရုပ်ပြောင်းသွားရင်ပြောင်းဖြစ်ရတယ်ဆိုတာကိုနားလည်ထားမှာဟုတ်လားဗျာ။အဲ့လောက်လေးတော့နားလည်ထား။မူလဒါလေးကတော့ပုံသေးပေါ့မတိုင်သုံးတော့လဲတိုင်သုံးသုံးသုံးဖြစ်ချင်းဒီအာနာတိမီဟုတ်လားဗျာ။ဟုတ်လားပုံသေး။ဘုရားတဏ္ဍာန်ကိစ္စမိမို့လို့မြတ်စွာဘုရားကိုစီကကြတယ်ကုန်မှုလို့ရေးတာနော်။နောက်တစ်ယောက်ရေးမယ်။ပါနောနဟန္တဘောဘောကြဖြင့်ဘယ်လိုရေးမလို့အဲမြတ်စွာဘုရားကိုစိတ်ကကြလေကိုနေရာမှာမတတ်ကြလေကိုနေပြာမတတ်ကြလေကိုလင်းဘာလဲတော့တဏ္ဍာရုကိုမတတ်ကြလေကိုလင်းမပါလို့ကျင်လင်းပါလေဟုတ်လားဗျာမတတ်လေနဲ့နဲ့ဆိုတာဥစ္စနုစာလူကြတော့လင်းလို့ရေးလို့ဟုတ်လားဗျာနားပါလာလို့ကျင်လင်းလေးတဲ့ဟောမတတ်ကြလေကိုလင်းဘာလဲတော့မတတ်ကြလေကိုလင်းခုဘယ်တိုင်းတော့လဲဘယ်ဆုံးတက်ရလဲဘယ်ဆုံးတက်မှာဆိုဘာလာလာဖြေတတ်မှာလေဟုတ်လားဗျာဘာလာလာတောင်းလို့ဆိုမကြောက်ဘူးလားအဲ့ချက်မှရမှာလေဗျာနောက်တစ်ခုပြောတော့နောက်ဆုံးလုတာလည်းမလုတာလားပြီးတော့မေးကြည့်ပါဗျာသီလသမာဓိယတိသီလရောကိုစောက်တိကြလေကုန်ဟုသူဝါကြတိုင်းပြောင်းတော့တွေ့လားဗျာဘယ်ဝကြမြင်မှမသိတာနားလားဗျာများယူဝကြတယ်မြင်တဲ့အတိုင်းမျိုးဦးဇင်းတို့ဒါတော့ဦးဇင်းတို့ဒုတိယဥပမာသေးဘူးဒုတိယဥပမာသေးဘူးဗျာတကယ်ပြတ်တန်းစာမှာဒုတိယဥပပါပါတယ်ဟုတ်လားဗျာပထမဥဒုတိယဥနှုတ်ရှိတယ်ဗျာအဲ့တော့နှုတ်လုံးနဲ့ပေါက်ဆံမလို့မေးလာတော့ဝကြအတိုင်းဖြေသွားအောင်ပြင်ဖြေသွားအောင်ဟုတ်လားဗျာရှေ့ဟာတွေကမူသေးတယ်နော်မူသေးတယ်အဲ့လိုဒီလိုနေရာမျိုးလေးမျိုးပြောင်းပြောင်းဖြေတယ်ရတယ်ဒါဆိုလို့ရှိရင်ဦးဇင်းတို့အတ္တတရားဒေသနာဟာရထုတ်တယ်ဆိုလို့ရှိရင်အတ္တဒါဆိုတဲ့6ပေါက်အရင်စထုတ်တာတွေ့လားဗျာဒါပေမဲ့ဒါကြီးကရှည်လို့တချို့လည်းရှည်ရှည်မရှည်ရှည်တို့မေးခွန်းရှိရကောသူမေးကြတာပဲဗျာသူဇေရိုကြတော့ညားတယ်အချိန်ကာလနဲ့သူတို့စဉ်းစားမှာနဲ့အဲတူတဲ့ဥစ္စာတွေဖြတ်မိတာညားတယ်ဟုတ်လားဗျာခတ်တူတူတွေပေါ့ခတ်တူတူဆိုရင်လည်းလို့ဒီနေတရားဟိုဟာတော့ကြောက်တာပဲညားတာပဲအဲဆောင်းမြတ်တဝက်ကတော့ကြော်ရာကြီးညားတာပဲဒါကောင်ကြတော့အပြည့်ဖြေရတာဟုတ်လားနော်နောက်တစ်ချက်ရှိတယ်အတူဆုံးလို့ရှိတယ်ဝေဆန္ဒဟာရနိတိအញ្ញံတော့အញ្ញံတူတာဗျဝေသရဟာရဏိတိဆိုတာဥမာအဖြင့်အဲဦးဇင်းတို့ဂျာဇာပုတ်တော်ကိုဝေသနာဟာရဏိတိထုတ်ခဲ့ပါဆိုဂျာဇာကိုတခြားလူဘယ်လိုခေါ်သေးတော့ရထိတရာတို့ဟုတ်လားဗျဘူပတိတို့ဘူပါလာတို့ဘူဆိုတာရေမျိုးအစိုးရတွေမြင်လေဗျဘူပတိတို့ဘူပါလာတို့ဟုတ်လားဗျဘူပတိဘူပါလာပုတ်တော်ဘူပါလာပုတ်တော်ဘူပတိပါလာပုတ်တော်စသောပရိယတရာများသည်ဝေဇနာဟာရနေတိမြည်ဤသို့အဲ့ကြောင့်ဒါအတူရဲ့လားဗျာ။အဲ့ကြောင့်ဦးဇနုနှစ်ချောင်းသုံးချောင်းလုံးနဲ့လည်းဆင်မဖြစ်တော့မှာနော်။အဲ့နေတိတဲ့မှာအဲ့ကောင်အတူဆုံးပဲ။ဘလောက်တူလို့ဆိုနှစ်ချောင်းသုံးချောင်းနဲ့လည်းဆင်မပြင်းဖြစ်တယ်။ကျန်တာတွေကြတော့အနည်းဆုံးဆာမျက်နှာတစ်ဘက်လောက်လို့ရှိတယ်ဟုတ်လားဗျာ။တဘက်ဆိုမြဲခက်လို့တော့မဟုတ်ဘူးဒီကောင်ကြတော့6ပါးရေးတာနေတယ်မဲဒီမှာဆာမျက်နှာတစ်မျက်နှာနီးပါးလောက်ရှိနေဟုတ်လားဗျာ။ဒါမဲ့မေးရင်ဖြေရတာပဲ။ဒီဆောင်မွေးလောကတွေဝင်မတော့ညီးလို့မရဘူး။တို့မေးတော့ဖြင်းနေမွေးလို့ရဲလားဗျာ။ဟုတ်။ဒါကနောက်ကျရင်တို့အသေးစိတ်တွေရေးပြတော့မှမဟုတ်လို့ဒါတစ်ခုတစ်ခုလှုပ်ဆင်ကာလမှာဒါစစ်စစ်လေးကြီးရေးပြနေတာနော်အကြောင်းဆိုလို့ချင်းလဲဘလိုင်းကျက်မြတ်စာဘာကြောင့်အကြောင်းတော့တို့သိရတယ်ကိုကောက်ထားတဲ့ကောင်ကကုသိုလ်ဘုရားသနာကိစ္စမိဆိုတဲ့ကောင်ကအကုသိုလ်ဘောကြလားကုသိုလ်ဘောကြလားဟာဒါဆိုသူ့ရဲ့အကြောင်းဥပါရဆိုယုံနေတော်မူတဲ့တိကာရဘုံသေးပါမယ်တို့လားဗျာဒီနေရာမှာဦးဇင်းတို့တိလက္ခဏမှာထုတ်ခဲ့တော့ကယောနိသောမနတိကတော့ဥဒိပနာထုတ်ခဲ့တော့ကယောနိသောမနတိကတော့တကူတည်းထုတ်ခဲ့တာနော်ဒီမှာကျတော့သူ့ရဲ့ရှေ့အကြောင်းလေးတကူထပ်ထည့်တယ်တတ္တမသဝနာဘာလို့ထပ်ထည့်တော့တတ္တမသဝနာအခုဒီထက်မှာစာအုပ်ထက်မှာကျတော့တပ္ပုရိသူဝနိတိယထည့်တာဟုတ်လားဗျာ
Sero tangaro miya miya asengu tida sero tangaro miya miya adanya tada ma tawa nao tseja kala miya. Aja wudi opiende mida. Elu miuli te kupu lara be kwara no. Tu lara tu lu riji kala miya. Sisei ejo. Sisei gale ejo me anyu wale ejo me aramana pisi oli. Aramana anyu wale pisi o barero. Ejo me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 . Ejo Neruan cumbura bo, ai dekari. Di bawah ruah, jiran atau mau cinyu lepia, liza lepia, di bawah terariasi lepia. Eh, elu labi elu. Kemana nenek, apa yang nenek show? Wah, macam show uye, di bawah dekai cinyu labi ale. Eh, atau kemana cima, desi desi yang pobi rom, atau di, jepun kaya turam, kemana kerom malal. Biarlah, hara ramu kerom uye. Eh, kemana kerom jeng? Siapa jahan dapat kerom ni dua bilah ale, tengah ni papi bilah ale, ini ni ni ale. Ari jangan sudah ayun jauh kemian kerajaan sih pihak dah, terasa pihak dah lalu. Ayun mabah kemian pihak mana lalu, pihak lagi. Pihak. Tapi jangan gua biar lalu terasa sih jauh lah. Terasa sih jauh. Ayun jauh tu lah biar. Ah. Tu dia orang terasa kau ni supaya orang tu lah biar. Ah. Ayun jauh ni sih mah, dah yang sih jauh sih mah. Ayun jauh sih mah. Ayun sih jauh ni ayun jauh pon ayun ubah yang pihak biar lah biar. Ah. Ubah yang lah jauh lah. Jauh. Jauh tu lagi sama uno. Kudu wajah ngaku rahye, joni tu menerima cara, tetapi nato bana satu di laka, tu lah biar. Arah sisi jauh no, ayam jauh juga. Di ni ama bauda terenang kisah mimulu, bauda sura jauh jura, tu lah biar. Kaya ajar aku seno huma juga bo, anan di di, wotan di di, malan di di bo, di di lui. Ama ayam ni ya, balik balam zuro, suane, pioyi, tu lah biar. Di ayam ni leciro, ha dah lengan ama. ป้อมยาเลยงาลูเต้นดีเลยแต่มาปูชันดีเลยสาธิยาไม่เข้าใจอ่ะอันนี้เราแกทำไมพิวยรู้ทำไมรู้สุดเลยสาอายุบ่าวละอันนี้ยังมีวิจารณ์ว่าเพราะฉะนั้นโยนิโตมันนาดีกันแล้วแต่ถ้ามาตัวนั้นสาธิติละก็ไออันนั้นสุดว่าสาเนาะอันนั้นทำไมบอกแบบนี้ทำไมป้านั้นส่วนพิวยสาโตอายุติละก็เปลี่ยนยังไงบ้างล่ะที่มันก็มุลีบ้ามันเนาะแต่มุกก็จะเสียมันรู้แบบบ้ามันเข้าใจอ่ะอายุจะจ้องนี่ ถ้าเราดูเบี้ยวเองเปรียบปุ๊บนี่เนี่ยบ้ามันเนาะแก่ปุ๊บนี่เนี่ยบ้ามันเปรียบปุ๊บนี่เนี่ยบ้ามันเนาะเอ้ยอาจารย์เราโยนิโตมันนาดีกันแล้วปุ๊บนี่ยี่กัมบูรีอยู่เบี้ยวยี่ฮัลโหลเบี้ยฮัลโหลที่จะยืนในนั้นไปเลยเบี้ยเด็ดตัวยาว